သူကတော့ကိုနတ်မောက်ပေါ့ဗျာနော်အားလုံးလည်းသိပါလိမ့်မယ်မြေပြင်သတင်းသမားတယောက်ဖြစ်တယ်လို့အဲမျိုးသားရေးသမားတယောက်လည်းဖြစ်တယ်ပေါ့နော်အနိုင်ငံရေးရည်တည်ချက်အားဖြင့်ကျွန်တော်တို့တွေတူချင်တယ်တူမယ်မတူချင်တယ်မတူဘူးဒါပေမဲ့တော့တယောက်ခံစားချက်တယောက်သတင်းအချက်အလက်လေးတွေကျွန်တော်တို့ဝေမျှကြမယ်ပေါ့နော်ကျွန်တော်ရဲ့ဒီစကားဝိုင်းလေးစပါပြီအားလုံးကိုကြိုဆိုပါရစေနော်ကိုနတ်မောက်ရေးမိတ်ဆက်ပေါင်းဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကတော့ကော်ဘရာနတ်မောက်ပေါ့ Facebook အကောင့်မှာကျွန်တော်ကော်ဘရာနတ်မောက်အမည်နဲ့သုံးဆွဲခဲ့ပါတယ်။နောက်ဟလာမီဒီယာတချို့မှလည်းကျွန်တော်နှမောက်သားမူရောက်နဲ့သုံးဆွဲခဲ့ပါတယ်။ကျွန်တော်အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်တာပါတယ်။ဒါကိုမောင်မောင်နဲ့ကတော့ဒီ YouTube မှာကျွန်တော်တို့ဒါပရမအုပ်ဆုံးကျွန်တော်တို့ပြောပြတဲ့ live တစ်ခုပါပဲခင်ဗျာ။အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။အဲ့တော့အခုကျွန်တော်တို့နိုင်ငံရေးစီရေးသတင်းနဲ့စအောင်ဗျာနော်။စီရေးအခြေအနေလေးတွေကျွန်တော်တို့အရင်ဆုံးသုံးသပ်ရအောင်။ကြောက်မြန်မာပြည်တဝန်းပေါ့ဗျာနော်။အမြဲတမ်းပြောနေတယ်လို့စီရေးဟိပြောမှာဆိုရှင်ဘယ်ဘက်ချမ်းဘယ်လိုစအောင်လဲဆိုတာမသိဘူးဆိုတဲ့ပုံစံမျိုးတွေဖြစ်လာတာ။အဲ့တော့ရခိုင်ပြည်နယ်ဘက်မှာလားစစ်ကလည်းမျက်နှာပြင်ကစစ်မျက်နှာဖွင့်ထားတဲ့တိုင်းတာတွေကကျွန်တော်မြန်မာတနိုင်ငံလုံးတိုင်းတာသိလား။အဲ့တော့စီရေးအကြောင်းပြောမှာဆိုသတင်းချာချာလဲသွားတယ်။အဲ့တော့ကျွန်တော်အနေနဲ့ကလည်းစီရေးသတင်းလေးတွေကိုကြားသမျှစုစည်းတယ်။အဲစုစည်းပြီးတော့ကျွန်တော်တို့သတင်းကွန်ရက်ပေါ့။သတင်းကွန်ရက်ဆိုတာအခုအကြောင်းအရာတစ်ခုပေါ်လာပြီးဟေ့ဆိုရင်ကျွန်တော်တို့ကသတင်းရက်ွက်တစ်ခုဖြစ်သွားတယ်ဟာညီကိုတွေချင်းနေဘလို့ရှိရဘလို့ရှိရဆိုတော့တရားတရားလက်တို့ပြီးမေးွားတယ်အဲ့တော့ဟာသတင်းမှန်ဒီလိုပဲအကိုကြီးဟာဒါဆိုလို့ရှိရင်ခစ်တဲ့တို့ AOD တို့ BBC တို့ VOIF တို့ဒီလိုပြောနေရောဟာညီတွေသွားပြီနော်ဒါကြောင့်သတင်းကွန်ရက်တော့ကျွန်တော်လိုက်မေးရသေးတာမေးတဲ့အခါမှာဟိုဒီလူတွေမှားနေတယ်ဟာအကိုမောင်ကြီးဒီလူတွေမှားနေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာပို့ပြီးစိုးသွားတာလေသူတို့သတင်းကွန်ရက်ကိုအများကြီးကြာပြီလို့နော်ဦးစိုးဝင်းကြာသွားပြီဟလာအဦးမင်းအောင်လိုင်းဟိုကဖြစ်သွားပြီဒီဟာဖြစ်သွားပြီသိရမလားဒါတွေနဲ့ပတ်သက်လာပြီသူတို့ဘက်ကဘလို့ပဲလွင့်နေလွင့်နေအကျွန်တော်တို့ကလည်းကျွန်တော်တို့ဘက်ကလည်းပြန်ပြီးတော့သတင်းမှန်တွေကိုเนาะကျွန်တော်တို့ရရှိတဲ့သတင်းတွေသတင်းချက်လက်တွေကိုပြန်ပြီးထောက်ပံ့ပြီးတော့ပြည်သူကိုကျွန်တော်တို့အလင်းရောင်ပေးဖို့ကြိုးစားတယ်အဲအဲ့တော့နောက်ဆုံးပိတ်တော့ကျွန်တော်တို့ကအလဲထုတ်နိုင်ခဲ့တယ်ဘာကြောင့်ဆိုကျွန်တော်တို့ပြောတဲ့သတင်းသာလင်းအမှန်တရားသာလင်းနိုင်သွားတာ哦အဲ့တော့ဟိုအခုကျွန်တော်တို့စီရေးသတင်းလေးတွေပေါ့ဗျာနော်တစ်ဖက်ရက်ကွက်ကတော့သူတို့နိုင်နေပါပြီဘလို့နိုင်နေပါပြီဘလို့နိုင်နေပါပြီဆိုပြောနေကြတာဟုတ်အဲ့တော့မနိုင်ဘူးလားဆိုတော့လေဝန်ခံရရင်တော့သူတို့စီရေးမှာချုပ်နေရပြီအသာစီးရထားတော့ဒါမှန်နေပြီသိလားဒါပေမဲ့တပ်မတော်အနေနဲ့စစ်ရှုံးနေသလားဆိုတော့လေမရှုံးဘူးဟိုဘလို့ဟောမလဲအပြင်ဆင်မှုတွေလားဗျူဟာတွေလားဘာတွေလားတော့မသိဘူးဗျာနော်အဲ့လိုမျိုးတွေသွားတွေ့ရတယ်တွေ့တော့ကိုနှမောက်ကအခုလောလောဆယ်ကိုနှမောက်ရဲ့နေပြင်ချင်းနေပေါ့ကိုနမောက်တို့ဒီလက်လန်းမိသလားကိုနမောက်ပတ်ဝန်းကျင်မှာဖြစ်နေတဲ့ဒါအိုက်ပတ်ချမ်းဆိုကျွန်တော်ရဲ့သတင်းထဲမှာသတင်းကွန်ရက်ထဲမှာရှိတော့ရှိတယ်ဒါပေမဲ့နည်းနည်းလေးပေါ့ဟိုနည်းနည်းလှမ်းတယ်လို့ခံစားရတယ်အဲဒါကြောင့်မို့လို့ကိုနမောက်ရဲ့ဒီနေတဲ့အတိုင်းတာပေါ့နေတဲ့နေရာလေးနည်းနည်းမိတ်ဆက်ပြီးတော့လေနေတဲ့နေရာပြောလို့မရတော့ကျွန်တော်တို့ဒီမြို့နယ်အခြေအနေလေးကိုပြောပြီးတော့ဟိုသတင်းနိုင်ငံရေးအခြေအနေလေးတွေပေါ့ပြည်သူတွေရဲ့လုံခြုံမှုလုံခြုံရေးခံစားရမှုတပ်မတော်သားတွေရဲ့စီရေးအဲဘယ်ကောင်လဲအပေါင်းအနှုတ်ကအစပေါ့ဗျာနော်အတိရှိတော့ဝင်းမြပြီးပါအောင်ကိုပြည်သူတွေလည်းအားလုံးပြန်ပြီးအောင်နော်။အော်ယခုလက်ရှိကျွန်တော်ဒါစစ်စင်နဲ့ပတ်သက်လို့ကျွန်တော်စပြောပါမယ်။လက်ရှိစစ်စင်နဲ့ပတ်သက်လို့စပြောမယ်ဆိုတော့အခါကျတော့ယခုလက်ရှိစစ်စင်ရေးကတော့ဒါလောင်မင်းလျာကြီးရဲ့ထုံးနဲ့ပေါ့နော်ဒါအောင်စီရနော်စစ်စင်ရေးဆိုပြီးတော့မှဟိုအမိတက်လိုက်တယ်။အောင်စီရစစ်စင်ရေးဆိုဒီမှာအလောင်မင်းလျာကြီးစစ်တိုက်တဲ့နီးပုံဒရန်အတိုင်းစစ်တိုက်တာဖြစ်ပါတယ်ဒါကရင်ပြည်နယ်ကနေစမှာဘူးဒါတော့လက်ရှိလက်တလုံးပဲစရမယ်ပြီးခဲ့တာတွေတော့ကျွန်တော်မပြောလို့တော့အဲ့တော့ဒီကရင်ပြည်နယ်ကနေစလာပြီဖြစ်တဲ့အလောင်းမင်းတရားကြီးထုံးတိုင်းလှုပ်လာတာဖြစ်တယ်အလောင်းမင်းတရားကြီးကဘယ်လိုလှုပ်လာလဲဆိုတော့သူစစ်တိုက်ဖို့ပြင်တဲ့အချိန်မှာလူသူစုဆောင်နေလက်နဲ့စုဆောင်နေနောက်ဆုံးစစ်တိုက်တော့မယ်ဆိုတဲ့အချိန်မှာရိတ်ခါဖူလို့အောင်သူကဖြစ်တင်းဆောင်ရွက်တယ်အဲ့ဒီနေရာမှာတွက်ချက်ပုံတွက်ချက်နီးကစပါတော့ဒါအလောင်းမင်းလျာကြီးရဲ့ထုံးနေပဲအခုလှုပ်တယ်လို့ကျွန်တော်ကတော့မြင်ပါတယ်။ဘာလို့ဆိုတော့ဒီစစ်တိုက်တော့မယ်ဆိုရင်လူသူလက်နဲ့เนาะအင်အားရိတ်ခါကအစပေါ့။အဲဒါမျိုးပြင်ဆင်ပြီးမှအလောင်းမင်းလျာကြီးကစစ်တိုက်ခဲ့တာဖြစ်တယ်။အခုအလောင်းမင်းလျာကြီးထုံးတိုင်းစတင်ပြီးတော့စစ်တိုက်နေပြီဖြစ်ပါတယ်ဗျာ။ဒါပေမဲ့ကျွန်တော်ဒီဇလန်းမီလောက်အတိုင်းတာပေါ့။ဟိုရခိုင်တော့ကတော့ဟာလားစကိုင်းတိုင်းလို့เนาะဟလာနာမည်တကျော်ဟလာပြောလာခဲ့ကြတာပေါ့အခုစကိုင်းတိုင်းမှာဘာဖြစ်လာလဲတစ်ဖက်ကအကြမ်းဖက်အုပ်စုတွေကဒါပျောက်ကြားနီးလောက်ပဲသူတို့သွားလို့ရတော့တဲ့အခြေအနေကိုရောက်သွားပြီပေါ့
ဒါလည်းဘာကြောင့်လဲလို့ဆိုရခါကြတော့ဒါတစ်ဖက်ကဘာတွေလှုပ်လာလို့သူတို့မှားသွားခဲ့လို့သူတို့ကြာရှုံးသွားရလဲဆိုတဲ့အကြောင်းတရားရှိတယ်ဗျကျွန်တော်အများနဲ့ပြောနေကြတဲ့စကားတစ်ခုရှိပါတယ်လူတတ်တာသည်နော်စစ်တိုက်တာမဟုတ်ဘူးစစ်တိုက်တာမှဒါ तू ကစစ်တိုက်တယ်လို့ခေါ်တာအခုကဘာဖြစ်သွားလို့သူတို့ကြာရှုံးသွားလဲလို့ဆိုရင်ယဟန်ရှင်လူပြည်သူတွေကိုတတ်တာတွေညားလာတဲ့အပေါ်မှာဒါအကြဖက်အုပ်စုတွေကကြာဆုံးသွားတာဖြစ်တယ်ဒါတော့အခုကျွန်တော်နေမြေမှာပေါ့ကျွန်တော်နေမြေမှာဆိုရင်ဒါနေမြေပေါ့ရှင်းလင်းရေးဟလာစစ်ကြောင်းတော့မဟုတ်ပါဘူးနေမြေရှင်းလင်းရေးသွားကြတယ်လှည့်ကြတယ်အဲ့ဒီမှာထိတွေ့မှုဆိုတာမရှိဘူးဗျဒါကျွန်တော်တို့ဒီမြို့နယ်အတိုင်းလာမှာအဲ့တော့ဒီရှင်းလင်းရေးသွားတယ်ဟလာဒီစစ်ကြောင်းပဲပြောပါဗျာစစ်ကြောင်းသွားတယ်ပေါ့နော်အဲ့လိုသွားတဲ့ချိန်မှာထိတွေ့မှုမရှိပါလေမရှိပါပဲနဲ့ဒီစကြောင်းလာခွာသွားပြီပြန်ဆုတ်သွားပြီဆိုတဲ့အချိန်ကျရင်ဗာလိုက်လို့လဲဆိုတော့ဒီလက်နဲ့မဲ့ပြည်သူကိုလိုက်တတ်တယ်နော်ဟာအုတ်ချွေးရေးမှုကဒလန်မှာဆိုပြီးတော့အဲ့လိုတွေဖြစ်တယ်လုံးဝထိတွေ့မှုမရှိပါဘူးဗျနော်နေမြရှင်းလင်းရေးအဖွဲ့ရဲ့သွားတယ်နော်နေရပဲဘယ်နဲ့အဲ့နဲ့ဘယ်နဲ့လို့ပြောလို့ရ identify လို့ရမှာကျွန်တော်နေမြပြောမယ်ဗျကျွန်တော်ကမကွေးတိုင်းဒေသကြီးနမောင်မြို့နေတာနော်မကွေးတိုင်းခြေကဟုတ်ကဲ့နော်မကွေးတိုင်းဒေသကြီးလက်ပုံစံရဆိုရင်မကွေးတိုင်းမှာစစ်ကြောင်းထိုးစရာတော့မလိုတော့ဘူး။နေမြရှင်းလင်းရေးဆိုတာတနည်းအားဖြင့်ဆိုလို့ရှိရင်ဗျာကျွန်တော်တို့ရဲနေတိုင်းကသူ့နေမြမှာခိုးဆိုးလူနိုင်ကိုဘာမှမဆိုချင်သွားဖမ်းတဲ့ပုံစံမျိုးပေါ့။ဘယ်နေရာမှာအတန်ကြားတဲ့ဟိဆိုသွားဖမ်းတယ်။ဒါကိုကြတော့ကျွန်တော်တို့နေမြမှာသွားပြီးတော့ရှင်းလင်းတယ်လို့ပြောတာစစ်တပ်ကလည်းဒီလိုပဲ။အဲ PDF များဒီအဲ့မှာမကွေးတိုင်းမှာသူတို့ဥမာဖြစ်ဗျာ NUG ကပြောထားတယ်မြန်မာနိုင်ငံရဲ့60ရာခိုင်နှုန်းလောက်ကိုသူတို့ကပိုင်ဆိုးထားပါပြီပေါ့နော်။အုပ်စိုးမိုးထားနိုင်ပါပြီပေါ့။ထိန်းချုပ်ထားနိုင်ပါပြီဆိုတဲ့ပုံစံမျိုးတွေပြောနေတယ်။အဲ့တော့ဒါအကူကဒီနေမြေခံဖြစ်တယ်နော်။နေမြေခံဖြစ်တော့အကဲရဲ့အုပ်ဆိုးထားရုံထိန်းချုပ်ထားရုံမှန်စစ်ကြောင်းအထိုးအောင်စစ်ကြောင်းတော်ထိုးစရာမလိုဘဲတော့ဟိုနေရာကိုဟိုကြောင်းကိုဒီကြောင်းကိုနဲ့ဟိုလှုပ်ရှားနိုင်တာလေးဟာဒါကဘယ်နိုင်ငံမှမဆိုရှိတယ်။ကျွန်တော်တို့ဥမာဖြစ်မက္ကဆီကိုနိုင်ငံအဲ့ဒါမျိုးတွေပိုးတော်ဆိုးရဲရဲတော်မှမခံနိုင်ဘူး။နော်မက္ကဆီကိုနိုင်ငံမှာဒီမိုးရေကိုင်းတွေတောင်ညံ့တာဒူးစရိုက်မှုထူပြောကြဒါမျိုးထပ်ပြီးနိုင်ရှင်မယ်ဟဲ့ဆိုကျွန်တော်အမေရိကန်နဲ့အောင်ထပ်နိုင်ရှင်လို့ရတယ်ကျွန်တော်ချီကာဂိုတို့နယူးယောက်တို့မြန်မာပြည်ထက်ပို့ပြီးတော့တနက်ဖောက်တယ်မြန်မာပြည်ထက်ပို့ပြီးလူတွေတည်တယ်အဲ့တော့ဒါမဲ့ရဲတွေကသွားသွားဖမ်းနေရတာအဲ့တော့အခုကိုနှမောက်တို့ဒီရဲ့ဒီဘယ်ခေါ်မလဲဆိုတော့မကွေးပေါ့နော်ဘာပါလဲကျွန်တော်တို့အဲ့ဒီမကွေးကိုကျွန်တော်နိုင်ရှင်မယ်ဆိုရင်မက္ကဆီကိုတို့ဒါဒီအမေရိကန်ကချီကာဂိုတို့နဲ့ဒီစတိတ်တွေနဲ့အောင်သွားနိုင်ရှင်လို့ရတယ်လောက်လောက်ပဲဟိုဘယ်ခေါ်မလဲနှိမ်နင်းစရာလို့တော့ဆိုလိုချင်တာကစစ်ကြောင်းထိုးစရာမလိုပဲနဲ့နေမြေရှင်းလင်းလောက်တာလေးလုပ်နိုင်လို့ဆိုတော့သူတို့ကကိုကြောင်ခိုးဝဲဘွားရပြောရမယ်ဆိုရင်သူတို့ရဲ့ဒီတော်လန်ကြီးဟာကြာရှုံးလာတာလို့ပြောရပါတော့ဗျာနော်ဒါမျိုးလောက်တာဘယ်နိုင်ငံမဆိုလုပ်နိုင်တယ်တေမထုနေမထုဆိုလို့ရှိရင်ရန်ကုန်မြို့နေမကောက်ဗျာနေပြည်တော်မှာပါကျွန်တော်လုပ်လို့ရတယ်တေမထုနေမထုဆိုတာဗျာဒီကကိုတေတယ်မထုနေတယ်မထုဒီမှာတနက်ကလေးဖွက်ပြီးတော့ဒါမိနဲ့ခံမယ်ဆိုတဲ့ပုံစံမျိုးကတော့ဘယ်မှမဆိုလုပ်လို့ရအဲ့ဒါကိုနေမြေစိုးမှုတဲ့နေမြေထုံချုပ်တယ်ဆိုလို့ရှိရင်တော့လေ NUG ရေခင်ဗျားတို့တစ်သလုံးထိန်းချုပ်သွားနိုင်မှာပါလို့ကျွန်တော်ပြောရမှာနောက်တစ်ခုကအလောင်းမင်းတရားကြီးဆိုတဲ့ဒီစစ်ကြောင်းပေါ့နော်ကျွန်တော်တို့အဲမြောက်ဝတီနဲ့မြောက်ဝတီကိုစစ်ကြောင်းတက်သွားတာအလုံးလည်းသိမှာပါအဲတစ်ဖက်ရက်ကွက်ကတစ်ဖက်ရက်ကွက်သတင်းမီဒီယာတွေကပြောတယ်ပေါ့နော်အခုအဲ့ဒီစစ်ကြောင်းကခြေမုံခံလိုက်ရတယ်လုံးဝမြောက်ဝတီကိုလည်းမရောက်တော့ဘူးအဲသူတို့ပြောနေတဲ့ပုံစံပေါ့ဗျာနော်အခုဒေါနာတောင်မှာပေါ့ဒေါနာတောင်နှမ်းမှာနေမယ်အခုကခြာလဘက်ရမ်းနေပြီအဲ့တော့သူတို့ဘက်ကတော့အားရအောင်အမျိုးမျိုးပြောနေပြီမယ်ဒါပေမဲ့အချက်လက်ပုံမှာအခြေခံခြင်းမဟုတ်ဘဲနဲ့ခန်းစားချက်ပုံမှာအခြေခံဒီတနေ့နဲ့ကျွန်တော်ဘယ်မှာသွားတွေ့ရဲဆိုတော့ AR တို့နောက်ထပ်မြစီမာတို့ခစ်တိတို့မှာသွားတွေ့ရဲသူတို့ဘက်ကနိုင်နေတာခိုးကဖြစ်အချက်လက်အားဖြစ်ဆိုလို့ရှိရင်ကျွန်တော်တို့မြောက်ရီလမ်းကျော်ကြီးပွင့်သွားတာကဒါအချက်လက်ပဲနှစ်ခွန်ကအလံတင်တာလည်းအချက်လက်ပဲအော်တရားနှစ်စင်းလုံးဖွင့်သွားတာလည်းအချက်လက်ပဲအမြောက်ဝီမျိုးတွေမှာတက်တယ်လေးလေးတို့ငါးငါးတို့အကုန်လုံးချိတ်ဆက်မိသွားတာလည်းအချက်လက်ပဲဒါပေမဲ့အခုချိန်ဒီသူတို့ကအဲ့ဒီဥောင်စရာစစ်အောင်စရာစစ်ကြောင်းကရောက်ရီမျိုးကိုမရောက်သေးပါဘူးသူတို့နိုင်နေပါပြီဆိုပြီးဟိုဆောက်ဒီဆောက်ဆောက်နေတယ်နောက်နေ့ကျသူတို့ဘက်ကရေးလာတယ်နေစမအောင်ဘူးမြောက်ဝီမျိုးတွေတက်တယ်ဘယ်ရောက်ဝင်သွားနေစမအောင်တတော်လည်းရီရတဲ့သူတွေပေါ့နော် KNU ကအဲ့လိုမျိုးပြောတယ်ဗျာအဲ့တော့ဒါနဲ့ပတ်သက်ပြီးအခုကျွန်တော်တို့ဒါသတင်းအမှန်ကိုကျွန်တော်တို့ပြောနေရတာကျွန်တော်တို့အချက်လက်ပေါ်မှာအခြေခံပြီးပြောနေတာဖြစ်တယ်အဲ့ဒါအခုပြောတာဒီအောင်စရာစစ်ချောင်းဆိုလို့ပါအဲ့ဒါနဲ့ချိတ်ဆက်ပြီးကျွန်တော်တို့ဒါဘယ်လိုခေါ်မလဲသုံးသပ်ပြတာပေါ့နော်ဒါအချက်လက်ပေါ်အခြေခံအခုအကိုရဲ့ဒီမကွေးအခြေအနေကဒီလိုရှိတယ်ဒါဆိုလို့ရှိရင်တို့ပြောတဲ့60ရာခိုင်နှုန်းစုမိုးထားပြီဆိုတာကမြေပြင်အချက်လက်အရန်ကိုလွဲနေပြီ
လွဲနေပြီเนาะအဲ့တော့အောင်စရာဆက်ချောင်းနေလဲအခုဘယ်မှာပဲတန်တန်မတန်တန်အခုလောစဲဟိုမှာဒီမြောက်ဒီမှာအားလုံးကစုတက်တဲ့အောင်စုနေပြီလားအဲ့တော့ဒါကိုရဲ့ဒီသတင်းမှန်လေးချပြတာကိုကျေးဇူးတင်တယ်ဒါလည်းအချက်လက်တွေဖြစ်ပါတယ်ကိုကြီးเนาะအဲ့တော့ကိုကြီးနောက်ထပ်ဒီစီးရေးသတင်းလေးရှိရင်သုံးသပ်ပါအောင်ဗျာအဲ့တော့ကျွန်တော်ကဒီခုနကဒီကင်ဘီနီယန်လေးကျွန်တော်ပြန်ဆက်မှာပေါ့နော်ဒီကင်ဘီနီယန်မှာသူတို့ရဲ့ဟလာဘယ်နေရာမှာလူစုတွေဘယ်နေရာမှာသူတို့ရဲ့ဟလာထိခိုက်ဒဏ်ရာရှိသူတွေကုသတယ်ဆိုတာစာကျွန်တော်တင်းစကားပါပီးတာဖြစ်ပါတယ်အဲ့ဒါသူတို့ရဲ့ဘယ်နေရာမှာလူစုတယ်ဆိုတာကတော့ဒီမြောက်ရီမျိုးနယ်ပေါ့နော်ဒါမင်းလက်ပံကြီးွာနော်ဖလူကြီးဖလူလေးအဲဒီဘက်မှာသူတို့တွေကအင်အားစုတာပေါ့အဲ့လိုအင်အားစုပြီးမှဒီမြောက်ရီကိုသူတို့ကတိုက်ခိုက်ဖို့တိမ့်ပိုက်ဖို့လုပ်တယ်တိုးတော်လဲသူတို့အဆင်မပြေသွားပါဘူး။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒီတိုင်းရင်းသားတွေကစစ်ပွဲကိုမလိုလားတဲ့အခါကျတော့မြန်မာတပ်မတော်ဘက်ကသတင်းတွေပေးကြလာတဲ့အပေါ်မှာမြန်မာတပ်မတော်ကဟာလာလေးရင်းသားတော်မကြဘူး။ဘလို့ဒီဘုံကကြလာတာလဲဆိုတဲ့အနေအထားမျိုးအထိမြန်မာတပ်မတော်ကပိုက်ပိုက်နိုင်နိုင်ကြိုက်တွယ်လိုက်နိုင်တယ်။နော်ကျွန်တော်အစိုးရပြောဦးပါတယ်ဒီမြန်မာတပ်မတော်မှာခင်မီလက်နက်တွေပေါ့နော်ဒါမြေပုံညှို့နဲ့ဟလာလွတ်လိုက်လို့ရတဲ့လက်နက်တွေရှိတယ်ဒါတွေကိုမင်းတို့နားလဲကြပါတဘောပေါက်ကြပါဆိုကျွန်တော်ပြောခဲ့ပါတယ်အဲ့တော့အခုဟုတ်ပြီကျွန်တော်ကကျွန်တော်ဒီမကွေးတိုင်းဒေသကြီးနမောင်မြို့နယ်ဆိုတာကလည်းဗိုလ်ချုပ်အောင်ဆန်းမွေးရမြေပါနော်ဗိုလ်ချုပ်အောင်ဆန်းမွေးရမြေဖြစ်ပါတယ်နောက်ဒီလက်လန်းမီတလောက်ကတော့ဘာလုံးနေကြလဲလို့ဆိုတော့ဒီအချမ်းပဲတွေကလူလိုက်တတ်တာပေါ့အာတနည်းဆိုရင်ပဲဒါပွင့်ပြည်မြို့နယ်မှာရှိတဲ့ကျန်ခိုင်ပါတီဝင်ပေါ့နော်ကျန်ခိုင်ပါတီဝင်ကိုအုတ်ချွေရမှုပါဆိုပြီးတော့သူတို့ဗာပြည့်လေတတ်တယ်တတ်ပြီးတော့သူကအုတ်ချွေရမှုဆိုပြီးသတင်းလွှင့်တယ်မှန်အုတ်ချွေရမှုမဟုတ်ပါဘူးကျန်ခိုင်ပါတီဝင်ပဲဖြစ်ပါတယ်သူမှဘာမှလက်နဲ့မရှိပါဘူးကိုထင်းမင်းဆိုတဲ့ပုံကပါအဲအဲ့လိုမျိုးပေါ့ဒီဘက်မှာလည်းဗာပြည့်လာလဲဆိုတဲ့ခါကျတော့ဒီရေခဲချောင်းတရားစပါနော်ဖန်စီနှိမ့်ဆက်ရိုင်းနေနောက်ပြီးတော့ဗာဖြစ်လဲဆိုတော့ဒီစစ်ကြောင်းပေါ့ဗျာဥမာရှင်းလင်းရေးအဖွဲ့ပါပဲသို့တော့သူတို့ပြောတဲ့အတိုင်းစစ်ကြောင်းပေါ့ဗျာဒါနည်းနည်းရှင်းလင်းရေးအဖွဲ့လောက်ကလေးသွားတာအဲ့တော့အဲ့ဒီအဖွဲ့တွေပြန်ရောက်လာတဲ့အခါကျမှဘာဖြစ်လဲဆိုတော့ဒီကျွန်တော်တို့ရှိမှာဟိုရှိတယ်ဗျာဒီတောင်းဘုံပေါ်မှာတရားကျင့်ကြံနေတဲ့ရဟန်းတစ်ပါးရှိတယ်သူကတော့တော်ရွယ်ပေါ့အဲ့ရဟန်းတစ်ပါးကိုဘာဖြစ်လဲဆိုတော့သူကလူဝေလဲတယ်လူဝေလဲပြီးတော့မှဒါစစ်တပ်ဒလန်ပေးပါဒလန်မှာဆိုပြီးတော့တတ်ပြစ်တယ်ဒါရန်တော့တရားကျင့်ကြံနေတဲ့ရန်ဘာမှတရားဟောတာလည်းမပါဘူးဟလာဒီဒီဘယ်လိုပြောမလဲဒီတခါတခါမှဒီနဲ့လည်းထိတွေ့မှုတိတ်မရှိဘူးသူ့ဘာသူတရားကျင့်ကြံနေဆုံးကံကြွရတယ်အဝေးကြီးပဲရွာနဲ့ဝေးတယ်အဲ့ဒါဆုံးကံကြွရတယ်သူပြန်လာတယ်တောင်ဝုံမှာသူစွာပုံပြီးတရားကျင့်ဒီလိုနေတဲ့နော်ရဟန်းတန်ကတော့တပ်ပြစ်တာမျိုးရှိတယ်ကျွန်တော်တို့ရှိမှာအဲ့တော့တကယ်တမ်းနေမရှင်လေးအဖွဲ့ကအင်အားနည်းနည်းလေးပါသွားတာသူတို့မှအင်အားများတယ်ဆိုရင်တော့ဒါထိတွေ့မှုရှိရမယ်လုံးဝကျွန်တော်တို့ရှိမှာထိတွေ့မှုမရှိပါဘူးရှိပါဘူးအဲ့လိုအနေထားမျိုးဟုတ်ဟုတ်ပြီကိုမတ်မောင်ကြီးအဲ့တော့ဒါတနည်းအားဖြင့်ဒါဘယ်လိုခေါ်မလဲသူတို့ရဲ့တော်လန်ရေးကကြာရှုံးမှုလမ်းကြောင်းပေါ်မှာသွားမြင်နေရတယ်။ဘာကြောင့်လဲအကယ်၍ဒါသူတို့ပြည်သူထောက်ခံရုံမှန်ရင်သူတို့ပြည်သူကိုရမ်းမရှာဘူးသူတို့ပြည်သူမထောက်ခံတဲ့ခါကျတော့ပြည်သူလူထုရဲ့စိတ်ထဲမှာအကြောက်တရားတွေဝင်အောင်လို့ကိုအမျိုးမျိုးပေါ့နော်ပြည်သူလူထုကိုနှိပ်စက်ပြနေတယ်။နောက်ဆုံးပြီးပြည်သူလူထုကနေရတာကြောက်နေမလားဆိုတဲ့ပုံစံမျိုးနဲ့နော်ဒါမျိုးလုပ်သွားတာကိုတွေ့ရတယ်။အဲ့တော့ဒီနေရာမှာကျွန်တော်ကြည့်တာပါဗျာနော်အဲတချို့နေရာတွေမှာကြတော့အခုလိုမျိုး PDF တွေရက်တည်နိုင်နေတာစီးပွားရေးဖြစ်ထွန်းနေတာကကျွန်တော်တို့မြေပြင်မှာဒေသခံပေါ့နော်ဒါကစားတို့ဒေသခံတက်တည်ရဲ့ပေါ်ယောမှုတွေဂရုမစိုက်မှုတွေကြောင့်များပါလီမလားပေါ့နော်အခု PDF ကဆုံးရှုံးနေပြီနော်ကြာရှုံးနေပြီအသက်ငင်နေပြီနော်စားစရာမရှိလို့လဲဖျားရွှေပါခွာစားနေရပြီနော်ဖျားရွှေနော်ကျွန်တော်တို့လောင်းတော်ကတ်တပလိုင်းဘူးတဲမှာရွှေတွေပါခွာစားနေရတဲ့ဘောကရောက်နေပြီ။အဲနောက်ဆုံးပိတ်ခွာစားရဆိုခွာပြီးတော့ရောင်းစားတဲ့ဘောကရောက်နေပြီနော်။နောက်တစ်ခုတော့နောက်ဆုံးပိတ်ဟိုဖုံးကြီးဖိုက်ကြီးတယ်ဆရာဆရာမမကြံလိုက်ပြီးတော့ဟိုသူတို့ရမဲရှာပြီးတော့လိုက်တက်နေရတဲ့ဘောကရောက်နေ။သူတို့ကဆုံးကြာရှုံးမှုကိုသူတို့ရင်ဆိုင်နေရပြီ။သူတို့ရဲ့ကြာရှုံးမှုကအញ្ញံကိုနှက်ဆိုင်နေပြီ။ဒါပေမဲ့သူတို့ကြာရှုံးမှာဆိုလို့များခင်ဗျားတို့မြေပြင်မှာရှိနေတဲ့တက်တွေရဲ့အားနည်းချက်များရှိနေသလား။ကျွန်တော်ဘယ်နေရာကိုပြပြီးအချက်လက်အဖြစ်ပြောမယ်ဆိုလို့ရှိရင်လောင်းတော်ကတ်တဖဒီဘေးမဲ့တော်ရှိမယ်အဲ့ဘေးမဲ့တော်တွေကတစ်လုံးကြီးတွေခုံးနေခုတ်နေတာဗျာဟုတ်လားနင်းပြင်ကန်တက်တယ်နေနဲ့မသိစရာအကြောင်းမရှိဘူးဒရုန်းနေလည်းမသိစရာအကြောင်းမရှိဘူးဗျာဒီတစ်လုံးကြီးဟာအိတ်ထဲထည့်ပြီးတယ်ဝါလို့ရတဲ့အမျိုးမဟုတ်
ဟုတ်တယ်မလားအိတ်ထဲဆိုင်ပြီးတည်သွားလိုက်ရတယ်တက်မျိုးဗျာဟုတ်လားအဲ့မျိုးဆိုလို့ရှိရင်ခင်ဗျားတို့လွတ်သွားတာအကြောင်းမို့ကားလေးထဲမှာဘုန်းနဲ့ဘုန်းနဲ့မှာထည့်သွားလို့ရတဲ့အရာမျိုးမဟုတ်ဘူးဒီတစ်ကိုခုတ်ဖို့ဆို process ကအရင်ဆုံးကျွန်တော်တင်းတက်တဲ့အခါမျိုးတွေရှိတတ်တယ်အရင်ဆုံးတင်းတက်ခြင်းဆိုတာကျွန်တော်တို့တင်းတက်တယ်ဆိုတော့ဘယ်လိုပေါ့ကျွန်တော်လည်းတိတ်အဲ့ဒါနဲ့ပတ်သက်ပြီးတော့စကလုံးအုံလုံးတိတ်နားမလဲပါဘူးနော်အဲ့တော့အရင်ဆုံးတစ်ကိုချောက်အောင်လို့ပြီးတော့မှခုတ်ပြီးတော့မှကားပေါ်တင်ပြီးတော့ကားကြီးကားငယ်အသွေးအသွေးနဲ့ဒီလမ်းကျောကိုဖြတ်ပြီးမောင်းနေတာကဒီနေငေကန်တက်တည်ရဲတွေရဲ့ဟိုမမြင်တာလားပေါ့နော်ကြောက်ကားအရန်သေးသွားလို့မမြင်တာဆိုတော့ကျွန်တော်အနေနဲ့မပြောလို့ဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့ဒါကျွန်တော်ရဲ့ဒါတတိပုဂ္ဂလအမြင်ပါနေမြင်ကန်တက်တည်ကိုကျွန်တော်အနေနဲ့အဖြစ်တင်ပြောဆိုတာတော့မဟုတ်ဘူးပေါ့ဗျာနော်ဒါတွေကိုမမြင်ရတော့ဒီကားတွေအရန်သေးနေတာဒါတွေကိုဒီ PDF ရဲ့ငွေဝင်လန်းနေဖြစ်တယ်ပေါ့နော်ဒီဘေးမဲ့တော့ဆိုတာတဘာပတ်ဝန်းကျင်ထိမ့်သိမ်းရေးဗျာနော်ဒါဒီတော်ကြီးကုန်တော့မဲ့အခြေအနေရှိတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့အကိုအသုံးသက်ပြအောင်ကျွန်တော်ကတော့အခုခုတော့လွဲနေပြီးတော့ကျွန်တော်ထင်တယ်ပြောပါဦးအာကိုနမစကားပြောနေတဲ့ဥစ္စာဖြစ်သွားတယ်ကိုနမပြန်တက်လိုက်ပါဟုတ်ပြီ तू ကလည်းတက်ရခတ်သွားတယ်ထင်ပါနော်အဲ့တော့တစ်ပင်လိုက်ခုတ်တာကြာတာဟုတ်ပါတယ်နော်အဲ့တော့ပြောရင်းဆိုရင်ကိုနမလိုက်ကြပါလေဆန္ဒ तू ပြန်တက်လို့ရလားပါ तू ပြန်ဝင်လို့ရလိုက်ပါခဏလေးတော့တီးခံပြီးစောက်ပေးပါနော်အဲ့တော့နေမြေကန်တက်တဲ့အနေနဲ့နည်းနည်းလေးပေါ့ဟို view size ရာတွေရှိလာပြီလို့ကျွန်တော်ထင်တယ်အဲ့တော့ကိုအခုအခြေအနေရပြောရမယ်ဆိုရင်အထက်နဲ့အောက်နဲ့ကအရန်ကိုအလှမ်းဝေးနေရလို့ကျွန်တော်ခံစားရတယ်နော်အခုမြေပြင်တက်တဲ့အခြေအနေတွေကလှုပ်ရှားရတာတွေကဘယ်လိုခေါ်မလဲအထက်ကမတိလို့ထောက်ကူမရတာတွေပဲဖြစ်နေလားအောက်နဲ့အထက်နဲ့အလှမ်းဝေးနေလားအလဲမာများတစ်ခုခုဖြစ်နေသလားပေါ့နော်အဲဒါမျိုးလေးတွေဖြစ်နေရအတိုင်းအတာတွေရှိတယ်အဲ့တော့အချို့နေရာတွေမှာပြောမှသာလင်တိမဲ့ပုံစံမျိုးတွေဖြစ်တယ်အဲ့တော့ကျွန်တော်ဒီစီရေးသုံးသက်ချက်လေးမှာအခုကျွန်တော်ဆက်ပြီးစီးရေးဆက်လက်သုံးသပ်ပါမယ်။ရခိုင်ပြည်နယ်အခြေအနေကိုအဲကျွန်တော်ပြောပြမယ်နော်။ဟုတ်လားကိုကြီး။ကြားကြသွားပါဗျာ။တောင်းပါမယ်နော်။အားလုံးပြည်သက်တွေအားလုံးကျွန်တော်တောင်းပါမှာပါနော်။ဟုတ်ပါတယ်ဗျာ။ညီကိုတွေအားလုံးအောက်မှာတို့ကတော့ကျွန်တော်တို့ပြည်သက်တွေကတအားကိုတီးခံတယ်။ကျွန်တော်တို့အနေနဲ့ဗျာအခုဒီမှာဆိုလို့ရှိရင်ကျွန်တော်တို့ပြည်သက်အနေနဲ့ပေါ့နော်။အောက်မှာအားလုံးဝိုင်းအားပေးနေတဲ့တွေအားလုံးကစစ်တပ်ထောက်ခံသူတွေများတယ်။ဒါပေမဲ့ကျွန်တော်ကိုကြားတော့ကျွန်တော်ကြားဘလို့ identify လုပ်မယ်ဆိုလို့ရှိရင်စစ်တပ်ထောက်ခံသူလားဆိုတော့ကျွန်တော်တို့စစ်တပ်နဲ့ရပ်တည်ခြင်းဖြစ်တယ်။စေုပ်ချုပ်ရေးထောက်ခံသူလားဆိုတော့ကျွန်တော်ဒီစေုပ်ချုပ်ရေးလုံးဝမထောက်ခံပါဘူး။အဲ့တော့မထောက်ခံဘူး။ဒါပေမဲ့တော့ကျွန်တော်နဲ့စစ်တပ်နဲ့ဘယ်လိုခေါ်မလဲဆိုတော့ပတ်သက်ဆက်ဆက်မှုကလည်းကျွန်တော်ဘာမှမရှိပါဘူး။ဒါပေမဲ့တော့မြန်မာနိုင်ငံကိုအေးချမ်းစေခြင်းပါတယ်ဆိုတော့ဘုံတူညီချက်စစ်တပ်နဲ့ကျွန်တော်ကြားထဲမှာရှိတယ်။နော်။ပြီးလို့ရှိရင်ပြည်သူလူထုအားလုံးနီးနီးပြပြဝဝဆင်းဆင်းကိုကာကွယ်စောင့်ရှောက်ပါမယ်ဆိုတော့အော်ဘလောက်မှာဒီပိတ်နေလို့မျိုးဒီပိတ်တွေလို့မျိုးပါဗျာကိုနဲ့မြင်မတူရင်တတ်မယ်ဆိုတော့အဲညီမချက်မရှိဘူးနီနီပြပြဝဝဆင်းဆင်းကိုစောင့်ရှောက်မယ်ဥပဒေအကြောင်းအရသွားပါတယ်ဆိုတော့ဒီပုံရက်တီချက်တူတဲ့အတွက်ကြောင့်မို့လို့ကျွန်တော်နဲ့ဒီခုနာဆာကဒီကျွန်တော်နဲ့ကျွန်တော်ရဲ့တတိပုဂ္ဂလဂျာနဲ့နာဆာကရဲ့ယူဆဂျာထဲမှာဘုံတူညီချက်တွေကိုတွဲပြီးတော့ကျွန်တော်အနေနဲ့အခုဒါမီဒီယာအနေနဲ့ပေါ့ဗျာနော်ကျွန်တော်နိုင်တဲ့ဘက်ကဆောင်ရွက်နေခြင်းဖြစ်တယ်ဒါပေမဲ့တေချာတို့ကတော့စေုပ်ချုပ်ရေးကိုဖော်ဆောင်မယ်အဲ့လိုမျိုးသွားမယ်ဟဲ့ဆိုလို့ရှိရင်တော့အဲကျွန်တော်နဲ့ပြန်ပြီးတော့ဆန့်ကျင်ပဲဖြစ်မယ်။အဲဒါပေမဲ့အဲ့လိုချိန်မှာကျွန်တော်အနေနဲ့ဝေဖန်မှုတွေအများကြီးလုပ်တယ်။နောက်ဆိုပြီး Umin Online ကိုကျွန်တော်ဝေဖန်မှုတွေအများကြီးလုပ်သည့်တိုင်အောင်တော်မှပဲ။ဝေဖန်တာမှကျွန်တော်ဝေဖန်မှုတော့စိုးပါလေ။နော်။ချို့နေရာမှာတော့ပြင်းထန်တယ်လို့ကျွန်တော်ထင်တယ်။ဒါပေမဲ့စစ်တပ်ထောက်ခံသူတွေရောစစ်သားတွေရောကျွန်တော်မမုန်းဘူးဗျ။ဒါသူတို့တွေရဲ့နိုင်ငံရေးရင့်ကျက်မှုကိုပြတာ။နော်။အဲ့တော့ဒါကျေးဇူးအများကြီးတင်ပါလေ။နော်။တကယ်ကိုဘယ်လိုခေါ်မလဲ။အဲစိတ်သက်ပြေဝပြီးတော့အရေးချင်းရှိတဲ့ပြည်သက်တွေပါကျေးဇူးအများကြီးလည်းတင်ပါတယ်เนาะကျွန်တော်နိုင်ငံရေးရည်တည်မှုနားလည်ပေးရတဲ့အတွက်ကြောင့်ဟုတ်ပြီအကိုကြီးစနကအလောင်းတော်ကတ်သဘာကိစ္စအလီမှာကျွန်တော်ပြတ်သွားတယ်အဲ့ဒီမှာဖြစ်ပြနေတဲ့အခြေအနေလေးပေါ့ဘာကြောင့်ဖြစ်နိုင်တာအထက်ကမသိတာလားအောက်ကအလုံးမလုပ်တာလားအလေကတည်းမပို့တာလားဒါမှမဟုတ်လို့ရှိရင်လဲပြောလို့တော့မကောင်းဘူးအကိုပြောပါအောင်ဗျဒါဒီလိုရှိပါတယ်ဗျကျွန်တော်တို့ကအထက်ကအလုံးမလုပ်တာလားဆိုရဲခါကြတော့အလုံးလုပ်တဲ့အခါမှာအောက်ကနေပြီးတော့ပဲသူကအလုပ်လုပ်ရတာများပါတယ်တရင်လုပ်ငန်းပေါ့အောက်ကနေပြီးတော့ဥမာတင်ပြလိုက်တဲ့တရင်ကိုအပေါ်ကနေမှအတီးပြုတ်ပေးတာဖြစ်ပါတယ်ဒါအောက်ကနေပြီးတော့မှတချို့တရင်တွေဟဲ့လားအပေါ်ကနေထောင်းမှကြောက်လို့တချို့တရင်တွေကိုအပေါ်ကမတင်ပြဘူးမတင်ပြဘဲနဲ့ငါတို့ဒါတို့ဖြစ်ရှင်းနိုင်လောက်ပါတယ်ကွာဆိုတဲ့အနေထားမျိုးနေတဲ့အခါမျိုးဖြစ်သွားတဲ့အခါမှာဖုံးမနိုင်ဖိမိရဖြစ်မှဟာဒီလိုဖြစ်ပါတယ်ဆိုတာမျိုးတင်ပြလိုက်ချင်းအင်မတန်မှချက်စရာလည်းကောင်းတာပေါ့နော်ခုနဟိုကျွန်တော်ကဒီစစ်တိုက်တာနဲ့ပတ်သက်ပြီးတော့ပေါ့
ခုကအရင်တော့အလောင်းမင်းတွေကဘေးကစတိုက်လဲလို့ဆိုရင်ရခိုင်ပြည်နယ်ကစတိုက်တာပါရခိုင်ပြည်နယ်ကနေမှတစားတစားနဲ့မြန်မာနိုင်ငံကိုဟလာအကုန်ရလိုက်တယ်ရပြီးတော့ဘာလို့လဲဆိုတော့အယုဒ္ဓယနော်ယခုထိုင်းပေါ့အရင်တော့ကသူကပနာဆက်တဲ့နိုင်ငံပေါ့ကျွန်တော်တို့မြန်မာနိုင်ငံကိုသူကပနာဆက်တာအဲ့ဒါမှာအလောင်းမင်းတွေကြီးကသူ့လက်ထက်မှာပနာဆက်တာမှုမရှိတဲ့ခါကျတော့တွားပြီးတော့ဆုံးမတာပါကျူးကျော်တာမဟုတ်ပါဘူးထိုင်းနိုင်ငံကိုကျူးကျော်တာမဟုတ်ဘူး။သွားဆုံးမတဲ့အဆင့်။အခုဟလာစစ်တိုက်တာကရခိုင်ပြည်နယ်ကမစတော့ဘူး။ဒါကကျွန်တော်တို့ထိုင်းနယ်ဆက်ကနေစတာ။သူကဒီလိုပြောင်းပြန်ပြန်လဲလာတာဗောနော်။အဲ့လိုတိုက်မှာပါ။နော်အခုလည်းဘာဖြစ်လဲ။ဟိုရခိုင်ပြည်နယ်မှာလည်းမတိုက်ဘူးလားမဟုတ်တိုက်တယ်။သို့တော့အလုံးစုံတိုက်ဖို့ကပြန်ပြီးတော့တည်လာမှာပါ။နော်။နောက်တစ်ခုကစကိုင်းတိုင်းကိစ္စ။စကိုင်းတိုင်းကိစ္စမှာလည်းဒီလိုပဲဗျ။ကျွန်တော်တို့လည်းသတင်းတွေရတာပဲကျွန်တော်တို့လည်းသတင်းတွေတင်ပြခဲ့တာပဲဒါဖြစ်တည်လာတဲ့အကြောင်းတရားတွေကခုနလိုပေါ့တင်ပြမှုเนาะယော်ပါမှုကြောင့်လက်ရှိနိုင်ငံအရေးအခင်းချင်းကိုဖြစ်သွားတာအာဒီကောင်းနေအလကားပါကွာဒီကောင်းနေဟလာဟိုမီဂျိုမောင်းပြတ်နေပါကွာငါတို့အေးစေးပါဒါတွေကဘယ်ချင်းဖြူဖူပါရပါတယ်ဆိုတဲ့အနေထားမျိုးကနေလက်ရှိနိုင်ငံအရေးအခြေအနေကိုဖြစ်သွားတာဒါကြောင့်သတင်းနဲ့ပတ်သက်လို့ကိုကတင်ပြဖို့ပဲအရေးကြီးတယ်အပေါ်ကဘာဖြစ်လဲဒီသတင်းပေါ်မှာအခြေခံပြီးတော့ပြန်လည်ပြီးတော့မှဘာလုပ်ရမလဲဆိုတာမျိုးအပေါ်ကအမိန့်ပေးတာပါအောက်ကမတင်ပြဘဲနဲ့တော့အပေါ်ကဟိောင်းနေမင်းတို့ဘာလုပ်กว่าလို့ပြောမှာမဟုတ်ပါဘူးဗျနော်အောက်ကတောင်းဆိုမှသာလျှင်အပေါ်ကအေးဟုတ်ပြီမင်းတို့လုပ်กว่าအဲကဲခြောက်กว่าဖြည့်စည်းဒီလိုဖြည့်စည်းกว่าဒါမျိုးနဲ့သူကအမိန့်ဆိုတာလာတာပါဟိုတမတော်မှာအပေါ်ကကြီးပဲအမိန့်ပေးတာမျိုးမဟုတ်ဘဲနဲ့အောက်ကတင်ပြချက်ကိုအပေါ်ကနေတခါအတီးပြုဟလာအမိန်ပေးလိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့ကိုမောင်ကျွန်တော်ဒီဘက်ကလိုင်းကတိတ်မကောင်းတဲ့ခါကျတော့ကျွန်တော်တို့ဒီစီရေးသုံးသပ်မှုအပေါ်တော့ပြီးသွားပြီပေါ့ဟုတ်ကဲ့ကိုမောင်ကျွန်တော်ဘယ်အောင်သွားခြင်းလဲဆိုလက်ရှိကျွန်တော်တို့ဟိုကသွားမယ်ဗျာပြည်သူစစ်မှုတန်းအောင်သွားအောင်ပြည်သူစစ်မှုတန်းဟုတ်ကဲ့အဲ့တိတ်ကောင်းတယ်တိတ်အားလည်းအားလုံးကအခုအားလုံးစိတ်ဝင်စားနေတဲ့အရာဖြစ်တယ်ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့အမျိုးသားတွေပေါ့နိုင်ငံသားကိုထွက်ပြီးအလုပ်လုပ်ဖို့လုပ်လုပ်ခွင့်မပေးတော့ဘူးလို့ကျွန်တော်ကြားသိရတယ်အဲ့တော့ဘယ်ချိန်ထိလဲဆိုလို့ရှိရင်ဒီ April လကုန်ထိကိုဒါဘယ်လိုခေါ်မလဲအဲ့ဒီစီးရင်တင်ထားတဲ့သူတွေကိုပဲဒါထွက်ခွင့်ပြုမယ်အဲ့နောက်ပိုင်းမှာဘလို့မှထွက်ခွင့်မပေးတော့ဘူးဆိုတဲ့အခါကျတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အကိုကြီးနည်းနည်းလေးအကိုသုံးသပ်ပြပါအောင်ဒါကတော့အခုလက်ရှိပြည်သူစစ်မှုတန်းဦးတွေနဲ့ပတ်သက်လို့ပဲလို့တော့ကျွန်တော်ကယူဆပါတယ်ဘာကြောင့်လဲဆိုတော့ဒီပြည်သူစစ်မှုတန်းဦးတွေပြဋ္ဌာန်းလိုက်တဲ့အပေါ်မှာတချို့တွေကရှောင်ဖွယ်လို့သောစိတ်တော်သားနဲ့ပေါ့ဒါကဟလာပြပနိုင်ငံရချားကိုဖွက်ခွာဖို့ပြင်ဆင်ကြတဲ့အပေါ်မှာမူတည်ပါတယ်အဲ့တော့ဒီပြည်သူစစ်မှုတန်းဥပဒေနှစ်နှစ်တာကာလထိတော့သူတို့စောင့်ရလိမ့်မယ်လက်ရှိဟလာပြည်သူစစ်မှုတန်းနေဟလာအပတ်စဉ်5အထိတက်နေရပြီเนาะအပတ်စဉ်5အထိတက်နေပြီပထမအထုပ်အနေနဲ့အဲ့တော့ဒီအထုပ်ဆင်းလာပြီနှစ်နှစ်တာနောက်ပိုင်းမှာတော့ဒါပြည်သူစစ်မှုတန်းထမ်းဆောင်ပြီးတဲ့သူတွေဦးစားပေးအနေနဲ့လုပ်ကိုင်အခွင့်အလမ်းရရှိမှာပဲဖြစ်ပါတယ်မြစည်းနေရာမှာမဆိုပေါ့ဒါဌာနသွင်းမှာပဲတော်လကောင်ပြင်ပလုပ်ငန်းတွေပဲတော်လကောင်နိုင်ငံရဲ့ခြားသူတော်လကောင်ဒီအခွင့်အလမ်းကိုတော့ပြည်သူစစ်မှုတန်းထမ်းပြီးမှသာလျှင်အခွင့်အလမ်းရရှိမယ်လို့ကျွန်တော်တို့ပြောလိုပါတယ်ဗျအဲ့တော့အခုရေဒါတော့ဒီပြည်သူစစ်မှုတန်းဒီအခုလိုမျိုးပေါ့အဲတပ်မတော်ကနာဆာကကနေပြီးတော့ဒီလိုမျိုးဥပဒေပြဋ္ဌာန်းလိုက်ခြင်းဟာကောင်းွက်ဆိုးွက်တော့အများကြီးရှိရပေါ့နော်ဟိုပြည်သူစစ်မှုတန်းဥပဒေကိုစစ်မှုထမ်းရမှာကြောက်လို့ဆိုပြီးတော့နိုင်ငံသားကိုရတဲ့နီးနဲ့အဲထွက်နေတဲ့သူတွေရှိတယ်အဲ့တော့အဲ့လိုအခြေအနေမျိုးမှာဘာတွေဖြစ်ကုန်လဲဆိုတော့တဖက်ရက်ကွက်ဖြစ်တဲ့ဒီသတင်းမီဒီယာရက်ကွက်ကလည်းဟာမင်းတို့မျိုးမျိုးပေါ့သတင်းမိုင်းတွေဝါဒမိုင်းတွေမျိုးအဲ့လိုတိုက်တာတွေရှိတယ်တိုက်တဲ့အခါမှာလူငယ်တွေအနေနဲ့ကြောက်ရွံ့ပြီးနိုင်ငံသားတွေထွက်ပြေးတယ်နီးစပ်ဆုံးတော့ထိုင်းပေါ့ဗျာနော်ထိုင်းနိုင်ငံကဟိုသူများနိုင်ငံရောက်တဲ့အခါကျတော့ဘာတွေဖြစ်ကုန်လဲဆိုတော့ဟိုမှာကနေထိုင်ခွင့်နေလည်းမရှိဘာလည်းမရှိဆိုတဲ့အခါကျတော့နောက်ဆုံးအဲ့မှာလုံသားဈေးကွက်ကြီးကပြတ်သွားတဲ့ပုံစံမျိုးဖြစ်တယ်ထိုင်းနိုင်ငံသွားလို့ဥပမာဖြစ်ပြအိမ်ပေါ်တယောက်ကိုအရင်ကတောင်းပေးတယ်ထားပါတော့အခုနောက်ပိုင်းမှာစစ်မှုထားဥပဒေကိုကြောက်လို့ဆိုပြီးတော့ရရရတဲ့နည်းနဲ့ဟိုထိုင်းနိုင်ငံကိုသွားတဲ့သူတွေအဲ့တော့အလုပ်သားတွေကအများများလာတယ်အများများလာတဲ့ခါကျတော့ထိုင်းနိုင်ငံကဈေးတွေနှိမ့်လာအိမ်ပေါ်ဆို6000တောင်မှမရတဲ့အခြေအနေမျိုးတွေဖြစ်လာနောက်ဆုံးပိတ်ထမင်းစားရရင်တော့နေရမယ်ဆိုတဲ့ပုံစံမျိုးတွေအထိကိုတဖက်ရက်ကွက်ကတဖက်ဒီနိုင်ငံတွေမှာမြန်မာပြည်သားတွေအများကိုအနှိမ်ခံရတဲ့အတိုင်းတာတွေရှိတယ်အဲ့တော့တနည်းအားဖြင့်ဒီလိုတွေနိုင်ငံချခြားကိုဘာကြောင့်မထွက်သေးလဲဆိုတဲ့အခါကျတော့နံပါတ်1ချက်ကတော့
စစ်တပ်ထဲဝင်ထေတော့မှာလို့စစ်တပ်ထဲဝင်ဒါမျိုးပေါ့ဗျာနော်အဲအဲ့လိုမျိုးတွေဟိုချင်းချောက်ထားတဲ့ပုံစံမျိုးတွေသွားတွေ့ရတယ်ပေါ့နော်အဲ့လိုမျိုးတားဆီးလိုက်ခြင်းအဖြစ်တနည်းအဖြစ်ဆိုလို့ချင်းဒါတွေကိုတော့အကောင်းဘက်ကကြည့်ပေါ့ဗျာနော်အ positive thinking အနေနဲ့ကျွန်တော်ကြည့်မယ်ဆိုရင်တော့အပြည့်သူလူလူအတွက်ဒါတွေကိုတော့ရှောင်ရှားနိုင်တယ်ပေါ့ဟုတ်လား negative thinking ကကြည့်မယ်ဟဲ့ဆိုလို့ချင်းတော့ဒါကပြောရမယ်ဆိုရင်တော့လူခွင့်ရေးကိုတနည်းအဖြစ်ချိုးဖောက်လိုက်ခြင်းပဲအဲ့လိုပဲကျွန်တော်ပြောရမှာပါဗျာလူခွင့်ချိုးဖောက်တယ်ဆိုတဲ့နေရာမှာလဲနိုင်ငံတစ်ခုရဲ့စီးမြင်တစ်ခုရဲ့အောက်မှာနောက်ဆိုလို့ရှိရင်တော့ထားပါတော့စစ်မှုထမ်းပြီးမှနိုင်ငံသားထွက်ရမယ်လို့ပါလို့ဆိုလို့ရှိရင်တော့လဲဒါကတော့ကျိုးချောင်းစီပြောတယ်ပေါ့နော်အကြောင်းမဲ့ကြီးနိုင်ငံသားကိုမထွက်ရဘူးဟဲ့ဆိုလို့ရှိရင်ဒါကလူခွင့်ချိုးဖောက်တယ်အဲ့မှာ condition ရှိရင်တော့ဒါဘယ်လိုခေါ်မလဲဆိုတော့တက်မတော့ဒီ NASA ကအနေနဲ့လူခွင့်ချိုးဖောက်တယ်မရောက်ဘူးပေါ့အဲ condition တစ်ခုအနေနဲ့ပေါ့ဒါထားပါတော့စစ်မှုထမ်းပြီးမှစစ်မှုထမ်းနဲ့နေထားရမယ်ပြီးရင်မင်းဒီလုပ်ငန်းခွင်တော်လည်းကောင်းနိုင်ငံသားတော်လည်းကောင်းဦးစားပေးနေတယ်မင်းသွားလို့ရကြိုက်တဲ့နိုင်ငံမင်း passport ယူသွားလို့ရအဲဒါဆိုလို့ရှိရင်တော့လေဟိုချိုးချောင်းစီပြောတယ်ပေါ့အเจ้าမိတ်ပိတ်တယ်ဟဲ့ဆိုလို့ရှိရင်တော့ဒါလူခွင်ချိုးဖောက်ခြင်းဖြစ်တယ်ဆိုတော့ NASA ကလည်းတီးဖို့လိုတယ်လို့ကျွန်တော်သုံးသပ်ချင်တယ်ဗျာနော်ဟုတ်ကဲ့အเจ้าမဲ့မဟုတ်ပါဘူးဗျာဒီပြည်သူစစ်မှုထမ်းဥတွေကြောင်းသွားရင်ဒါကယာယီဟလာရွှေပြောင်းလိုက်တာပဲဖြစ်ပါတယ်ဘာလို့ဆိုရှေ့မှာလေသွားထားတဲ့လူငယ်မောင်မယ်တွေအများကြီးပါပဲအဲ့တော့အဲ့လူငယ်မောင်မယ်တွေကလည်းဒီစစ်မှုထမ်းဥပဒေနဲ့ဟလာစစ်ခေါ်စာရောက်တယ်ဆိုရင်အဲ့နိုင်ငံရဲ့ချမ်းကနေအများဆုံးပြန်လာရမှာပဲဖြစ်ပါတယ်။ဘာလို့ပြန်လာရမလဲဆိုတဲ့ခါကျတော့ဒီအဲ့ရောက်ရှိနိုင်ငံပေါ့နော်ရောက်ရှိနိုင်ငံဟလာတန်ယုံကိုဒါသူ့ရဲ့ကိုယ်ရေးချက်လက်ကိုပို့လိုက်ပြီးတော့သူ့ကိုရှာဖွေပြီးမြန်မာနိုင်ငံကိုပြန်လွှတ်ရမှာဖြစ်ပါတယ်။သူ့ရဲ့ဥမာနေထိုင်ကိုအဲ့ဒါနဲ့ပတ်သက်ပြီးတော့လေခုစစ်မှုထမ်းမနေရဆိုတဲ့ပြည်သူစစ်မှုထမ်းဥပဒေမှာဥပဒေနဲ့ဆောင်ရွက်ချက်တွေလုံထုံးလုံနည်းတွေကတိတိကျကျမပြထမ်းထားတဲ့အခါကျတော့အဲ့ဒီနေရာမှာအလုံးလုံးတဲ့နေရာတွေမှာအလွဲတွေအချော်တွေနော်နောက်ဆုံးပဲအကျိုးမြတ်ဖြစ်ထွန်းနေတဲ့သူတွေလည်းဖြစ်အများကြီးရှိတာကိုတွေ့ရတယ်။အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့အခုနေမီဘောမဆိုမြေပြင်အခြေအနေမှာတကယ်တမ်းလဲဟိုလူမှုရေးနိုင်ငံရေးတွေမှာဆန်းစပ်တဝင်မှာမနော်ဟိုလက်တွေ့ပါဝင်နေတဲ့သူတွေဆိုတော့ဖြစ်ပျက်ပုံလေးတွေပေါ့ဖြစ်နေရလေးတွေကိုနည်းနည်းလေးပြောပြပါအောင်ပေါ့။ဟုတ်ကဲ့ဗျ။တချို့ဒီပြည်သူတွေကပေါ့ကျွန်တော်တို့လက်ရှိပေါ့အာမလို့အာမေယာဖြစ်နေကြပါလိမ့်မယ်ကျွန်တော်ကဘာဖြစ်လို့လဲဆိုတဲ့အခါကျတော့လက်ရှိဟလာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအစိုးရရဲ့ဟလာကျွန်တော်တို့ကအုပ်ချုပ်မှုနော်အုပ်ချုပ်ရေးအောက်မှာကျွန်တော်တို့ရက်တည်ရတဲ့တည်ဆဲဥပဒေကိုကျွန်တော်တို့ကလိုင်းနာကျင့်သုံးရသူဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ကမီဒီယာမှာဖြစ်တဲ့အခါကျတော့မီဒီယာကျင့်ဝတ်ကိုလည်းကျွန်တော်တို့ကစောင့်ထိန်ရမှာဖြစ်တယ်အဲဒါဟုတ်ကျွန်တော်ကဟိုပြောခြင်းအပြင်ကျွန်တော်ကိုနားလည်ပေးကြပါလို့ကျွန်တော်ကကနဦးတောင်းဆိုတာပါအဲဒါနဲ့ပတ်သက်ပြီးကျွန်တော်ကပြောရမယ်ဆိုရင်ဒီပြည်သူစုမှုထမ်းဥပဒေနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ဥပဒေနဲ့အညီဆောင်ရွက်ဖို့ကျွန်တော်တို့တောင်းဆိုခြင်းတယ်။ဘာလို့လဲပြည်သူစုမှုထမ်းဥပဒေဒီခိုင်ခိုင်မာမာနဲ့နော်နှစ်ပေါင်းရှည်ကြာရေးဆွဲလာခဲ့တဲ့ဥပဒေဖြစ်ပါတယ်။အဲ့တော့လက်ရှိဟလာအသက်သွင်းလိုက်တဲ့အခါမှာအလုပ်လုပ်တိုက်တဲ့အခါမှာဥပဒေနဲ့အညီနော်ဒါမျိုးနဲ့အစင်တာဝန်ရှိပုဂ္ဂိုလ်များကလုပ်ဖို့လိုပါတယ်။ဥပဒေကိုကျော်လွန်ပြီးတော့ဖျက်လန်းနည်းနဲ့မလုပ်ဖို့လေကျွန်တော်တောင်းဆိုခြင်း ਨੇ အဲ့တော့ဖြန်လန်းဤသုံးခြင်းအဖြစ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီမြန်မာတပ်မတော်ရဲ့ဂုံနော်ဟလာပုံရိပ်ထိခိုက်နိုင်တယ်အဲ့ထိခိုက်နိုင်ခြင်းအဖြစ်မြန်မာတပ်မတော်အပေါ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအပေါ်ဒါပြည်သူလူထုအနေနဲ့ယုံကြည်အားကိုးလိုစိတ်လျှော့ချသွားနိုင်တယ်ဒါကကျွန်တော်အကြံပြုတာပါရှိနေလားဘာလို့ပတ်သက်ပြီးတော့လက်တွေ့နေပြင်းချင်းနေမှာဒါမျိုးပေါ့နော်လောက်ထုံးလောက်ဒီမမှန်တာတွေလောက်ပုံမမှန်တာတွေနော်အကျိုးမြတ်တွေဖြစ်ထွန်းနေတာတွေအကျိုးမြတ်တွေရယူနေတာတွေဖြစ်နေရတယ်များရှိသလားအဲပေါ့ကျွန်တော်ဒေသမှာတော့မရှိပါဘူးဗျကျွန်တော်မြန်မာထင်နေတော့ကျွန်တော်တို့မမြင်တွေ့ရဘူးကျွန်တော်မျိုးနေရတော့ရှင်းတယ်ဒါကအကျိုးမြတ်ပေါ်ဆောင်တာမျိုးမရှိပါဘူးတခုတော့ရှိတာပေါ့အဲ့ဒီမှာပါလာတဲ့အသက်အရွယ်ဟဲ့လား35နှစ်ကျော်လာတယ်ဟဲ့လားအသက်အရွယ်18နှစ်မပြည့်ဘူးဆိုရင်ဘာဖြစ်လဲမိဘအုပ်ထွင်းသူတွေကိုခေါ်ပြီးတော့မှပြန်လဲပေးရတာမျိုးရှိပါတယ်ကျွန်တော်နေမြန်မာတော့အဲ့တော့တခြားဒေသတွေမှာတော့ကျွန်တော်တို့ကကြားရတာရှိတာပေါ့ကြားရုံတက်သက်ပါပဲဒါကတော့အကျိုးမြတ်နဲ့ဟလာလှုပ်ဆောင်နေပါတယ်ဟလာဘယ်လိုလုပ်ပါတယ်ပေါ့အဲဒါမျိုးတွေကတော့ကျွန်တော်တို့ကြားရတာပဲရှိတယ်တကယ်တမ်းမြေပြင်ဟလာသတင်းခိုင်ခိုင်မာမာပေးသူကမရှိဘူးဗျအထောက်ထားခိုင်ခိုင်လုံလုံနဲ့ပေးမယ်ဆိုရင်တော့ကျွန်တော်အနေနဲ့မလုပ်ပေးမလဲဆိုရင်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုကျွန်တော်ကဓာတ်ရိုက်ပေါ့နော်ကျွန်တော်အထောက်ထားခိုင်လို့နေဆိုရင်ကျွန်တော်ရဲ့လက်မှုနဲ့ပဲเนาะကျွန်တော်ရဲ့နေရာလိပ်စာနဲ့ကျွန်တော်ကတင်ပြသွားမှာဖြစ်တယ်ဟုတ်ပြီအခုအဲ့တော့အဲ့ဒီလိုချိုးဖောက်ခံနေရတဲ့အမျက်ထုတ်ခံနေရတဲ့သူတွေအနေနဲ့
အဲသူတို့တကယ်ပေါ့နော်မကျင်တတ်တာတွေရှိရင်ဒီသူတို့စစ်မှုထမ်းစုဆောင်ခံရတဲ့ပတ်သက်ပြီးဘယ်ကိုတိုင်ကြားနိုင်မလဲဘာလို့မျိုးပေါ့လုံထုံးလုံနည်းနေနဲ့ဒီတိုင်ကြားနိုင်မလဲတိုင်ကြားနိုင်ဖို့အခွင့်အရေးတွေပေါ့နာဆတ်ကအနေနဲ့ဖန်ဆင်းပေးထားလားဖန်တီးပေးထားလားပေါ့ဆိုလိုချင်တာရှိပါတယ်ပုံကြီးတွေကလူချင်းလူအပ်သူတို့စုနေတဲ့ပုံစံမျိုးတွေရှိတယ်ဒါတွေနဲ့ပတ်သက်ပြီးမကျင်တတ်ဘူးမကျင်တတ်ဘူးဆိုသူတို့အတွက်ပေါ့နော်တိုင်တန်းဖို့အတွက်ဟိုမှာရဲကိုသွားတိုင်တန်းရမလားဒါမှမဟုတ်နေပြည်တော်တက်ကိုတိုင်ရမလားနော်မကျင်တဲ့ချက်တွေရှိလာရင်ပေါ့လေဘာကြောင့်လဲဆိုတော့အခုဒါစေတနာနဲ့ပြောတဲ့အတိုင်းအတာမျိုးတွေဖြစ်ပါတယ်ဗောနအဲ့ဒါကဘယ်လိုတိုင်တန်းရမလဲလို့ဆိုရင်တိုင်းစာကြီးပြည်နယ်အစိုးရပေါ့နော်ကနဦးတိုင်တန်းရပါမယ်ဘာဖြစ်လို့လဲဆိုတော့တိုင်းစာကြီးပြည်နယ်အစိုးရကိုဘာလို့တိုင်တန်းရမလဲဆိုတဲ့အခါကျတော့ဥမာပေါ့ဟိုနီလမမှန်မှုလုပ်တယ်ဆိုပါစို့ဒါကမြို့နယ်နဲ့ခရိုင်ကဒါဟိုလုပ်ဖို့များတယ်ဘာလို့တိုင်းစာကြီးအစိုးရအဖွဲ့သည်ဒါဥပဒေကိုပြဋ္ဌာန်းထားတာဖြစ်တဲ့အတွက်သူတို့ကတော့ဥပဒေတိုင်းလုံဆောင်မှုသူတို့ညွန်ကြားချက်တွေထုတ်ဝေထားတာဖြစ်တယ်တို့တော့လေအောက်ခြေမှာအကြမ်းတချို့ကဟိုဥပဒေတိုင်းမလုံနိုင်ဘူးပေါ့နော်မလုံချင်တာပေါ့မလုံနိုင်တာမဟုတ်မလုံချင်တာပေါ့အဲဒီလိုမျိုးဟိုလောက်တာကြီးတော့ကြားနေရတာပေါ့အဲ့တော့အဲ့ဒီအတိုင်းနာမှာတိုင်တန်းမယ်ဆိုရင်တိုင်းဒေသကြီးပြည်နယ်အစိုးရကိုကနဦးတိုင်တန်းရပါမယ်ကနဦးတိုင်တန်းလို့ရက်45ရက်မှာမထူးခြားဘူးဆိုရင်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတို့ဒါလိုက်လိမ့်မှုပြီးတော့တိုင်ကြားဖို့ကျွန်တော်ကတော့တင်ပြလိုပါတယ်ဒါကတော့ကျွန်တော်တင်နိုင်မြစ်တာအပြည့်နဲ့ပြောတာပါဒါကျွန်တော်တို့ကဥရီနဲ့အညီဒါကျွန်တော်ပြောတာပဲဖြစ်ပါတယ်เนาะအဲ့တော့ဒါဆိုလို့ရှိရင်တော့တိုင်ကြားနိုင်တယ်မတရားမှုတွေကြုံလာရင်တော့မတရားမှုမညီမျှမှုတွေရှိရလေရှိတဲ့အခါမှာဒါတွေကိုတိုင်ကြားနိုင်တယ်ဆိုလို့ရှိရင်တော့ဘာပဲဖြစ်ဖြစ်ဒါကျွန်တော်တို့လက်ခံပြီးလို့ရတဲ့အတိုင်းဒါတွေရှိရောဗျာเนาะဟိုနားလည်ပြီးလို့ရတာပေါ့အခုစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးအခုစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်အနေနဲ့ပြောချင်တာကအကျွန်တော်အနေနဲ့ကတော့ပြောမယ်ဆိုရင်တော့နဲ့တက်တယ်။ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံကိုမြန်မာနိုင်ငံဆိုတာမျိုးကဒီစစ်မှုထမ်းဥပဒေသူတို့ပြောနေတယ်လို့မျိုးပေါ့နော်။အာလွတ်တော်ရှိမှလို့အဲနောက်ထပ်ဒီအခြေအနေအေဂျင့်မှလို့ဆိုလို့ရှိရင်ကျွန်တော်မြန်မာနိုင်ငံရဲ့ပုံမှန်အခြေအနေဆိုတာရှိတာ哦။ပုံမှန်အခြေအနေကတနိုင်ငံတနိုင်ငံမတူကြရဘူး။ကျွန်တော်မြန်မာနိုင်ငံပုံမှန်အခြေအနေကဘယ်အခြေအနေလဲဆိုလို့ရှိရင်တပုံများဒီတိုက်စစ်တိုက်ရဲ့ထိုင်တဲ့အခြေအနေပဲ။တုတ်တိုက်လို့မရဘူး။အဲ့တော့ဒီအခြေအနေကပုံမှန်အခြေအနေဖြစ်တယ်အဲ့တော့ပုံမှန်အခြေအနေဖြစ်မှသူတို့ပြောတဲ့ပုံမှန်ကဘလို့ပုံမှန်လဲတော့မသိဘူးပုံမှန်ဆိုရက်တာမှန်အခြေအနေပေါ့ဗျာနော်ဥပမာပြပုံမှန်၄နဲ့၅ရတာမှန်အခြေအနေမှာဆိုတော့တာမှန်အခြေအနေကိုအဓိပ္ပာယ်တည်တည်ချာချာဖွဲ့ရမယ်နော်တိကျတဲ့ definition လိုအပ်တယ်ခုတာမှန်အခြေအနေရောက်မှသာလျှင်ဒီစစ်မှုထမ်းဥစစ်မှုပြည်သူစစ်မှုထမ်းဥပဒေကိုခေါ်ဆောင်ရမယ်ဆိုလို့ရှိရင်တော့ကျောင်းမြန်မာနိုင်ငံအတွက်ကဘယ်တော့မှတာမှန်ဆိုတာရှိလာမှာမဟုတ်ဘူးအဲ့တော့ဒီမှာတစ်ခါကျွန်တော်ထည့်ပြလိုက်ပါမယ်ပုံမှန်၄နဲ့၅ရတက်တန်း၆လ၆လတိုးနေတဲ့နာဆာကောက်ကိုလည်းကျွန်တော်တို့ကထပ်ပြီးတော့မေးချင်တာကတာမန်ချင်းနေဆိုတာကို definition ချပြပါချပြလို့အဲ့ definition နဲ့ကိုက်ညီပြီဆိုလို့ရှိရင်ကျောင်းမြန်မာနိုင်ငံအတွက်လိုအပ်နေတဲ့ရွေးကောက်ပွဲကိုကျင်းပပေးဖို့เนาะဒါမှမဟုတ်လို့ရှိရင်လည်းအဲထိရောက်တဲ့လောက်တောင်ချက်တွေတစ်ခုခုပေါ့เนาะအပြောင်းလဲတစ်ခုခုကိုလှုပ်ပေးဖို့စဉ်းစားဖို့လိုပါတယ်တာမန်ချင်းနေဆိုတာကိုအတိတ်ပဲမဖွင့်ဆိုရင်တော့မဖြစ်ဘူးအဲ့တော့ကျောင်းမြန်မာနိုင်ငံအနေနဲ့ကအလုံးစုံညီညွတ်မှအရွေးတစ်ခုကိုသွားမယ်ဟိဆိုရင်သိချတယ်ဘယ်တော့မှသွားလို့ရမယ့်နိုင်ငံမဟုတ်နော်ကျွန်တော်တို့ဟိုကျွန်တော်ကြားဘူးတော့ဗျာနော်ဟင်းချုံမုတ်တစ်ထုပ်နဲ့မင်းကလေးတွေဟင်းစုချက်နဲ့ဟင်းချုံမုတ်တစ်ထုပ်ကိုတယောက်တော့ခွဲပြီးတော့နှစ်ဖွဲ့ရံဖြစ်တယ်ဆိုတဲ့အမျိုးလေးအဲ့တော့တယောက်တည်းရှိနေအောင်မှသုံးဖွဲ့ခွဲတဲ့နိုင်ငံကကျွန်တော်တို့စုစည်းစည်းမှဆိုဘလုံးမှဖြစ်မှာမဟုတ်ဘူးအဲ့တော့လှုပ်တဲ့သူကအမုန်းခံပြီးတော့ထလှုပ်မှသာရမယ်အဲပြီးတော့အောင်မြင်မှတာလည်းအားလုံးကိုစီယုံဖို့လိုတယ်အဲ့တော့နာဆာကအနေနဲ့အဲဒီစစ်မှုထမ်းဥပဒေကိုဖော်ဆောင်သွားတာเนาะအဲတရားဥပဒေနဲ့ညီဖော်ဆောင်သွားတာကိုကျွန်တော်အနေနဲ့အဲဒီမှာပြသူကြီးကိစ္စတွေမှာတော့ချီးကျူးပါတယ်ဗျာเนาะဒါနဲ့ပတ်သက်ပြီးတစ်ဖက်ရက်ကွက်ပေါ့ဗျာเนาะ NLD အုပ်စုကဘာပြောလဲဆိုတော့ဒီစစ်မှုထမ်းဥပဒေကြောင့်ပေါ့စစ်ထဲကိုဝင်သွားတဲ့သူတွေအကုန်လုံးကိုထွက်လာမယ်ဆိုသူတို့ကကူညီမယ်ဆိုတဲ့ခါကျတော့သူတို့မှာတကယ်ကိုကူညီနိုင်တဲ့အခြေအနေရှိသလားရှင်းတန်းရောက်နေရှင်ဥမာပြရှင်းတန်းထွက်ရတယ်ဆိုရှင်းတန်းမှာလာခဲ့ပါသူတို့စီဝင်လာခဲ့ပါအဲသူတို့ကုညီမယ်ဆိုတော့ဒါရင်နဲ့ပတ်သက်ပြီးတော့အခုရေအခုလက်ရှိဖြစ်နေတဲ့အတိုင်းတာပေါ့နော်သူတို့ပြောထားတဲ့စကားလေးပုံမှာအခုသုံးသပ်ပြပါဦးလက်ရှိအချမ်းပဲအင်အားစုတွေကတော့သူတို့ကတော့ဒါဝါရမိုင်းအနေနဲ့တော့သူတို့လုံမှာပေါ့ဘာလို့လဲဆိုတော့သူတို့ကသူတို့တောင်အခုလက်ရှိအနေထားမှာပြည်သူလူထုကထောက်ခံမှုမရှိတဲ့အခါကျတော့နှိစက်ရကြေးရွာတွေကိုဝင်ပြီးတော့မှတောင်းရစားတော့နေရတဲ့အဆင့်ကိုရောက်နေပြီ။နော်အဲ့ဒီတော့သူတို့ရဲ့အလားပြောတဲ့စကားတွေကလုံးဝမမှန်ကန်ပါဘူး။နော်ဒါတော့ကျွန်တော်ပြောချင်တယ်။နောက်ခုအခုလက်ရှိပေါ့နော်ပြည်သူစစ်မှုထမ်းဥပဒေနဲ့နော်အခုစစ်မှုထမ်းနေကြတဲ့အဲလား B
ီသူစစ်သားများပေါ့ပြည်သူစစ်သားများကစစ်တိုက်ရမှာမဟုတ်ပါဘူးသို့တော်လဲစစ်တိုက်ရမယ်ဆိုရင်လည်းတိုက်ရမယ်ပေါ့သို့တော်တကယ်တမ်းသူတို့ရဲ့တာဝန်ကမျိုးဆောင်တက်နော်မျိုးဆောင်တက်ပဲပြောရမှာမျိုးဆောင်တက်လို့ပဲပြောရမှာဘာလို့ဆိုတော့ तू ကပြည်သူစစ်မှုထမ်းလို့ तू ကအမိတွင်ထားတာကိုအဲ့တော့ဒေတာကာကွယ်ရေးပဲသူတို့လောရမှာပါမိမိဒေတာမိမိပြန်လဲတာဝန်ထမ်းဆောင်ရမယ်မိမိဒေတာဟာလာနေမီအေဂျင့်တာရဲ့ရေးတွေလုံခြုံရေးဆောင်ရွက်ရမှာပဲဖြစ်ပါတယ်အဲဒီလိုပါပဲဒါပါပဲဟိုဒါသူတို့ထိန်းချောင်းနေတယ်လို့မျိုးဒါစစ်တပ်ကအတင်းကျပ်စစ်မှုထမ်းခိုင်းပြီးတော့ခြေတန်းကိုပို့မှာလားခြေရထားတဲ့ခြေသူတို့စီကိုလာခဲ့ပါဟာတနက်တွေပိုင်းချပြီးလာခဲ့ပါသူတို့ကတော့အဲ့လိုမျိုးခေါ်တာအဲ့သူတို့စီကိုသွားမလားဆိုတော့အတော့ဟိုင်းလည်းသွားပါလေနော်ဒါပေမဲ့တော့အဲလောက်တစ်ခုကိုလုပ်တယ်ဟဲ့ဆိုရင်အတ္တဟိတပရိဟိတညီတာညီမြဝင်လို့တယ်ဟောပါ PDF ထဲကိုခင်ဗျားတို့6လဝင်လိုက်နော်တက်မလို့တဲ့ကို6လဝင်လိုက်ကြပါသူသင်တန်းဆင်းတာအချိန်ကသင်တန်း6လပဲထားပါအခုပြီးခဲ့တဲ့တရက်ထင်းရက်လောက်ကပဲအချိန်ကစစ်သားလေးလာတာထုတ်တော့တွေ့ရတယ်တယောက်တယောက်ကိုမရောက်ဘူးဆိုတော့အနည်းဆုံးတော့2သိန်းလောက်တော့ရကြမှာထင်တယ်နော်2သိန်းလေးပါတော့ရကြမှာထင်တယ်နိုင်ဆုံးပါအဲ့တော့ဆိုလိုချင်တာကလေသာဖို့နေဖို့ပြီးနော်ကျွန်တော်တို့နေစိတ်ပြီးစားစိတ်အပြီးဝိစားစိတ်အပြီးရေမီကအပြီးစေကူကစားစိတ်အပြီးเนาะလောက်ကုန်ရင်နှစ်သိန်းတန်းရဟုတ်ပြီပီရီယက်ထဲဝင်သွားပါပြီတဲ့เนาะပီရီယက်ထဲဝင်သွားရင်နံပါတ်၁ရက်လာတာဆိုတာမင်းတို့မစဉ်းစားနဲ့မင်းတို့လည်းဟိုဘယ်လိုခေါ်မလဲဆိုတော့ PDF တွေလည်းဟိုချင်းရပခေါ်မလဲဆိုတော့ရှိကင်ဘက်ဘူးစီးပြီးတော့เนาะကွန်ဘက်ဘူးတွေစီးပြီးတော့တက်တိုက်ရတာပဲဟုတ်ကောင်းမယ်အလုပ်လုပ်ရတာပဲဗျာစစ်သားလုပ်ရတာစစ်သားဖြစ်တယ်စစ်သားချင်းတူတူတောင်မှပဲစစ်သားဒီတလနေ2သိန်းတန်းဝင်တယ်လို့ PDF များဒီတလကုန်လို့เนาะဘာလာတာမလဲမရှိဘူးစားတဲ့တောက်တဲ့အခါကျတော့လေစစ်သားတွေကစမတ်ကြောက်ကိုကျွေးထားတာเนาะအောက်မှာကျွန်တော်ကြည့်တာเนาะအဲ့စားရေးမှာဆိုလို့ရှိရင်လေ PDF များဒီဟိုကျွန်တော်ကြည့်တာချင်မောင်သီးလေးတွေချိုးစားနေတဲ့သူနဲ့တဲ့လားဟိုဘယ်လိုခေါ်မလဲဆိုတော့မျက်တောင်မစားအောင်တမယ်ပဲရှိတော့ပါတယ်စားလေးတွေထည့်ပြီးစားနေရတဲ့လားငါပြီးနေအဲ့လိုမစားနေရတဲ့အခြေအနေမျိုးဒါစားရေးเนาะနေမကောင်းဖြစ်လို့ရှိရင်အစိုးရဆေးရုံတွေမှာလာပြီးတော့ဟိုဘလိုခေါ်မလဲဆိုတော့ပလင်းခွက်ရှာလို့ပါလို့ပါဆိုလာကူရတယ်ပေါ်ရတယ်အထူးသဖြင့် KIA သူတို့စစ်ပွဲဖြစ်ပြီဆိုလို့ရှိရင်ဒါတက်မလို့ဆေးရုံတွေမှာလာပြီးဆေးကူတာအဲ့ပြီးတေသွားလို့ရှိရင်ဒီခါလဲသူတို့ဆရာကဒီခရိယန်တင်းဟုတ်ဆရာတွေကလာပြီးတော့ဒါမိမဲ့ဖားမဲ့လေးပါဆိုပြီးတော့လိန်ညာပြီးတော့တကြွရတာအဲ့လိုမျိုးတိုင်းတာတွေမှာ PDF အနေနဲ့6လပြည့်ရင်နော်ကြံတာကဘာလဲဆိုလို့ရှိရင်ငါတို့တော်လန်ရေးပြီးရင်ဆိုတဲ့ဒုက္ခရောက်တာချင်းတူတူပဲအဲ့ဒါကငါတို့တော်လန်ရေးပြီးရင်ဆိုတော့စကားလေးကလာစာဖြစ်အဲ့တော့တက်မလို့တဲ့ဝင်မလားပီရတဲ့ဝင်မလား NLD ကအခုလာခဲ့ပါဆိုတော့ပုံစံမျိုးသွားကြမလားဆိုတာကတော့ဒါကျွန်တော်အနေနဲ့ဒါသုံးသက်ပြတဲ့အခြေအနေမျိုးရှိပါတယ်ကွအဲ့တော့ကိုယ်ရဒါနဲ့ပတ်သက်ပြီးအခုသုံးသက်ပြအောင်ဒါနဲ့ပတ်သက်ပြီးသုံးသက်ပြအောင်ဆိုတော့ကကျွန်တော်ဒီလက်ရှိပြည်သူစစ်မှုထမ်းဥရီနဲ့ပေါ့နော်အခုလက်ရှိဟဲ့လားတာမထမ်းဆောင်နေတဲ့လူငယ်ပေါင်းတွေတွေကလာစာနှုံသားတော့ကျွန်တော်တို့တိကျခိုင်မှာတော့ကျွန်တော်ပြောဖို့အတွက်အခုပဲကျွန်တော်ဆက်သွယ်မေးမြန်းထားပါတယ်ပြန်လည်ဖြေကြားပေးပါမယ်ပေါ့တိတိကျကျပြန်ဖြေကြားပေးမယ်ဆိုကျွန်တော်ပြောလာတယ်တကယ်ဒီမှာကတော့ဘာပဲပြောပြောအခုပထမတော့ဖြစ်တဲ့အခုပတ်စင်ငါပေါ့ပတ်စင်ငါကြည့်အောင်တော့ပျော်ရွှင်ရွှင်နဲ့ပဲသူတို့ဒါတင်နန်းတက်ရောက်နေတာကျွန်တော်တွေ့ရတယ်နောက်ကတင်နန်းသာကာလက3လပဲဖြစ်ပါတယ်เนาะ3လအမ်3လစစ်သားနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာစစ်တပ်ရတဲ့စစ်သားမရှိပါဘူးเนาะဒီတော့ဘာကြောင့်ကျွန်တော်ပြောရလဲဆိုတော့ကျွန်တော်တို့ဥပမာကျွန်တော်တို့စစ်သက်တစ်နှစ်လောက်တောင်ကျွန်တော်တို့ရှည်တမ်းမထည့်ရဘူးဘာလို့မထည့်ရလဲဆိုရင်ကျွန်တော်တို့တင်နန်းနေပေါ့နော်အသီးသီးကျွန်တော်တို့တက်ရတယ်ဥပမာဆက်လက်တင်နန်းမော်တာတင်နန်းနော် Wi-Fi တင်နန်းအဲဒီလိုတွေတင်နန်းနေကျွန်တော်တို့ပြည်စုံသွားကျွန်တော်တို့ကလက်လက်ကြီးလက်လက်ငယ်ပြည်စုံသွားကျွန်တော်တို့ကတင်နန်းနေတက်ရောက်ပြီးမှသာလင်ကျွန်တော်တို့ရှည်တမ်းကိုလွှတ်တာဖြစ်တယ်အဲ့တော့ဒီ3လစစ်သားနေဘယ်လိုကရှည်တမ်းလွှတ်မှာလဲမြန်မာနိုင်ငံမှာဟာလာသူတိုက်ခိုက်ရေးကအသက်သက်ရှိပြီးသားပဲပြည်သူစစ်မှုထမ်းနဲ့အခုကျွန်တော်တို့နိုင်ငံတော်စစ်မှုထမ်းပေါ့နိုင်ငံတော်စစ်မှုထမ်းနဲ့ပြည်သူစစ်မှုထမ်းဆိုတာကိုတင်နန်းကြောင်းနေမှာမဟုတ်ပဲအခုရှိနေပါတယ်ဟာလာနိုင်ငံစစ်မှုထမ်းနိုင်ငံစစ်မှုထမ်းအပတ်စဉ်အတသက်ပြည်သူစစ်မှုထမ်းပြည်သူစစ်မှုထမ်းအပတ်စဉ်အတသက်ပါဒီမှာလည်းခွဲထားပြီးသားဖြစ်ပါတယ်ဟုတ်လားပဲနော်နိုင်ငံစစ်မှုထမ်းကလေးလတက်ရပါတယ်ပြည်သူစစ်မှုထမ်းက3လတက်ရပါတယ်ဒါလက်ရှိဒါတင်နန်းတက်ရောက်နေရတဲ့အပိုင်းပေါ့အဲဒီလိုမျိုးတော့ရှိပါတယ်ခုနကလိုကသူတို့ကတော့တစ်ဖက်ကတော့ပြောမှာပေါ့ဟာလာဒီလူဘက်ကိုလာခဲ့ဒီဘက်ကတော့ဟဲ့လားအေးစီပြောပြအောင်မယ်နိုင်ငံတိုင်းမှာကိုမောင်ရဲ့နိုင်ငံတိုင်းရဲ့တက်မတော်ဘေးတက်မတော်ပြုတ်ခွဲတာကိုမိုင်ကိုမောင်တွေ့ဘူးလေဘယ်နိုင်ငံမှာနော်တက်မတော်အဲ့နိုင်ငံတက်မတော်ကပျောက်ွယ်သွားတာကိုမောင်တွေ့ဘူးလေဟုတ်ကဲ့ပါ
နော်ဘယ်တော့မှမရှိခဲ့ဘူးဘယ်နိုင်ငံမှလည်းမရှိခဲ့ဘူးပါဘူးနော်နိုင်ငံတက်မလို့ဆိုတာပြိုပြတ်သွားတာမရှိဘူးပျောက်ကွယ်သွားတာမရှိဘူးဒါဟုတ်အားလုံးကသိရှိနားလည်ဖို့လိုတယ်ကျွန်တော်ပြောရောကျွန်တော် Facebook မှာကျွန်တော်ရင်းတော့ profile တစ်ခုမှကျွန်တော်ရေးထားပါတယ်ပါတီဆိုတာဘလာစီယာလောက်မခိုင်မြဲဘူးမြန်မာတက်မလို့ဆိုတာကဘာပြက်မှပြက်လိမ့်မယ်ဆိုပြီးတော့ကျွန်တော် profile မှာကျွန်တော်ရေးထားခဲ့ပူပါတယ်ဒါအမှန်တရားပါနိုင်ငံတိုင်းရဲ့တက်မလို့ကြည့်ပါမြန်မာတက်မလို့တစ်ခုတည်းကိုပြောတာမဟုတ်ပါဘူးဒါအမှန်တရားကိုချပြတာအားလုံးစေနာမြေတာနဲ့ချပြတာပါဟုတ်ပြီရှိတယ်ကျော်တက်တယ်ရှိတယ်ဟုတ်ရှိတယ်စမှုရန်ဥရင်းနဲ့ဟလာတင်တန်းတယောက်နေတယ်နော်လူငယ်မောင်မယ်တွေကဘာဖြစ်လဲလို့ဆိုရင်လက်ရှိနိုင်ငံစမှုရန်များရဲ့အခွင့်ရေးထက်နော်ပို့ရပါတယ်ဘာဖြစ်လို့လဲဆိုရဲခါကျတော့လာစာနှုံတာပို့ရတယ်နော်ဒါပဲလို့အကျိုးခံစား권အနေနဲ့ကတော့သူတို့ကပြင်ဆင်မရဘူးဖြစ်တယ်ဒီတွေ့လဲသူတို့ကလာစာပို့ရတာပါဒီတွေ့လဲသူတို့ကလာစာပို့ရတာနော်ခလာကျမ်းမာရေးနော်အဲကလေးတွေရှိတယ်ဆိုရင်ဒါလည်းပညာရေးနော်သာသမီကျမ်းမာရေးအစပေါ့လက်ရှိတာဝန်ထမ်းဆောင်နေတဲ့အချိန်ကာလမှာတော့နိုင်ငံစစ်မှုထမ်းများနဲ့အတူတန်းသူညီမျှအခွင့်အရေးရပါတယ်ပြည်စင်တော့မရဘူးပေါ့ဟုတ်ပြီခွေဒီနေရာမှာကျွန်တော်တို့ဟိုစကားလေးကအခုပြည်သူလူထုပုံမှာနော်ပြည်သူလူထုပုံမှာရောအခုဥပမာဖြစ်ကျွန်တော်ပြောမှာဆိုဗျာဒီရင်တက်တင်နဲ့အထက်နဲ့ခြားထဲမှာဟနေတဲ့သတင်းပြက်လက်မှုတွေနော်တင်ဆက်မှုတွေအားနေနေရရှိတယ်အဲကြောင့်မို့လို့တချို့မြေပြင်တက်များသည်ဘယ်လိုခေါ်မလဲဆိုတဲ့အချင်းမတိကျိုးချုံပြုခံထားတဲ့အထိအခြေအနေမျိုးအထိကြုံနေရတာတွေရှိတတ်တယ်ပေါ့နော်ဒါ ਈ နဲ့ပတ်သက်ပြီးတော့တက်မလို့သားတွေရောအထက်ကောအောက်ကောအလယ်ရောအားလုံးကိုအကိုအနေနဲ့ပေါ့နော်မီဒီယာသမားတယောက်အနေနဲ့ဘယ်လိုမျိုးအားမခံနိုင်လဲဥပမာသတင်းစကားပါမှုတွေမှာတတိရှိရှိရဲရဲဝင်းဝင်းနဲ့အားလုံးပေါ်မှာရက်တည်ပြီးတော့ကိုယ်နေနဲ့ဟောမယ်ပြောပြနိုင်တယ်ပေါ့ဗျာနော်အဲ့လိုမျိုးပေါ့ဘယ်လိုမျိုးဆောင်ရွက်နိုင်လဲဆိုတာလေးကိုတက်မလို့သားလေးရောအားလုံးကိုစဉ်းစားလေးပါပေးပါအောင်ဗျာလိုအပ်လို့ရှိရင်အခုစီလိုအပ်ရင်အခုဒီတောင်းလို့ရတော့ဗျာနော်ဟုတ်ကဲ့ဗျာလက်ရှိပေါ့စီဆိုင်ကြမသွားတဲ့အကြောင်းရင်းကကျွန်တော်ရှိကနေတရင်တက်သွားလက်ရှိမြောက်ရီလက်ပတ်သက်ပြီးတော့လေကျွန်တော်ရှိကနေတရင်တက်ပါတယ်ဘာဖြစ်လို့လဲဆိုမြေပြင်သတင်းပေးမှုအရာကျွန်တော်တို့ကကြာသတင်းသမားဆိုတဲ့အခါကျတော့ထိန်ချန်ထားလို့မရပါဘူးသို့ပေမဲ့လို့အဲ့တယောက်ရဲ့သတင်းပေးရတာနဲ့ကျွန်တော်တို့ကမလုံလောက်ပါဘူးအခြားသောနီးလန်းတွေနဲ့ဆက်သွယ်ပြီးတော့ကျွန်တော်တို့ကသတင်းရယူပါတယ်ကျွန်တော်တခုပြောချင်တာကမြေသည့်အရာမှာအသေးဖွဲဟုသည်မရှိပါဘူးသတင်းကမြေသည့်အရာမှာအသေးဖွဲဟုသည်မရှိဘူးသတင်းကအဲ့တော့အဲ့သတင်းအသေးဖွဲဟုသည်မရှိတဲ့သတင်းကိုတောင်ရှိတဲ့ဆိုရက်မြေပြင်တောင်ရှိတဲ့ဆိုရက်ပုပ်ကူများကနေရုံကန်နဲ့ထိုင်တဲ့ပုပ်ကူများကပါနိုင်ငံတော်အဆင့်တီအချိန်နဲ့တပြေးညီသတင်းကိုတင်ပြမယ်ဆိုရင်ဒီလိုပြဿနာမျိုးတွေကြုံမလာပါဘူးလို့ပဲဒါဆင့်သတင်းပေါ့လေကျွန်တော်ပြောချင်တာကတချို့နေရာတွေမှာအထက်တရားရှိတွေရဲ့ဥပမာပြပြက်လက်မှုတွေအဲပြီးတော့လစ်ဘယ်ခေါ်မလဲလစ်ဟာမှုတွေပေါ့အဲတာဝန်လစ်ဟာမှုတွေနဲ့ပတ်သက်ပြီးတော့အခုအနေနဲ့မြေပြင်စစ်တီတွေပေါ်မှာဘယ်လောက်ထိအားပေးစကားတွေပေါ့ရက်တည်မှုတွေအခုပြောနိုင်မလဲသူတို့တွေပေါ်မှာအားပေးစကားတွေကျွန်တော်ကတော့ဟိုကျွန်တော်ဘက်ကတော့ရက်တည်ပေးတိုင်းနဲ့စွမ်းအားတော့ကျွန်တော်ဘယ်လိုပြောမလဲကျွန်တော်စွမ်းအားရှိသေးရေပေါ့အထောက်ထားနဲ့တကွာကျွန်တော်ပေးဖို့လာမယ်ဆိုရင်ကျွန်တော်အနေနဲ့ကတော့နိုင်ငံတော်အစင်တာဝန်ရှိပုဂ္ဂိုလ်များထိအောင်ကျွန်တော်တို့တင်ပြပြီးသွားမှာတင်ပြပြီးသွားတဲ့နေရာမှာလေချီရီရောက်ရောက်ပေါ့နော်ကျွန်တော်တို့ကတင်ပြပြီးသွားမှာချီရီရောက်တင်ပြပြီးသွားမှာကျွန်တော်ကအထောက်ထားနဲ့တကွာပေါ့နော်ဟဲ့လားကျွန်တော်တို့ကတင်ပြပြီးသွားမှာပဲဖြစ်ပါတယ်နော်ဟုတ်ပြီခွေဒါနဲ့ပြည်သူအတွက်ကြာပြည်သူတွေအနေနဲ့အခုလိုမျိုးပေါ့ဒီစစ်မှုထမ်းဥပဒေမှာသူနှစ်နာတာတွေဒါမျိုးတွေပေါ့ဒါမျိုးတွေထုံလာတဲ့အတိုင်းဒါမျိုးမှာအခုသတင်းသမားတယောက်အနေနဲ့ပြည်သူပေါ်ပေးနိုင်တဲ့အာမခံချက်အားလုံးပေါ့ပါကိုယ့်ရဲ့ပေးနိုင်တဲ့အခုတတိပုဂ္ဂလလုပေးနိုင်တဲ့ဆန်ဆာအခုရဲ့ပါဝါကိုအသုံးပြုပြီးတော့ပေါ့နော်အဲဘယ်လောက်ထိကိုအနေနဲ့တို့အာမခံပေးနိုင်လဲတို့အားပေးစကားလေးပြောပြပေါ့တို့ရဲ့တို့အားပေးစကားပြောရမယ်ဆိုတော့ကျွန်တော်ခုနရှေ့မှာလဲကျွန်တော်ပါသွားပြီးပါပြီဟလာဒီဥရင်းနဲ့ဟလာမညင်ညူပေါ့နော်အလုတ်ခံရတဲ့ဆိုရင်တိုင်းသာကြီးအစိုးရဟိုပြည်နယ်အစိုးရဒါပြည်ရနဲ့ကျွန်တော်ကနိုင်ငံတော်စီမံခွေကောင်စီပေါ့မြန်မာတပ်မတော်ကာကွယ်ဦးစီးချုပ်ရုံးပေါ့လိမ့်မှုပြီးတော့ဒါတင်ပြသွားလို့ရပါတင်ပြတိုင်ကြသွားလို့ရရတဲ့ပုံဒါကိုစစ်စစ်ပါပါဘာလို့လဲဆိုတော့တိုင်ကြားသူရှိမှတင်ပြသူရှိမှဒါအပေါ်ကလည်းစစ်စစ်အေးအေးယူဆောင်ရွက်မှုဆိုတာလုပ်တာဖြစ်ပါတယ်။ဟာသူတို့လုပ်တာပဲဟာသူတို့အဖွဲ့လုပ်တာပဲအေးမကူပါဘူးကွာဆိုတာမျိုးမဟုတ်ပါဘူး။တိကျခိုင်မာအထောက်အထားများနဲ့အတူတင်ပြသွားမယ်ဆိုရင်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီ
ဟုတ်လားမတတ်မလို့အနေနဲ့စုံစမ်းစစ်ဆေးအရေးယူဆောင်ရွက်လုပ်ပါမယ်ဆိုတာကိုအမှန်ကန်ရေးပါတယ်ဗျကောင်းပါဗျအဲ့ဒါဒီတစ်ခုကိုကျွန်တော်တတ်မလို့ဘက်ကိုပေါ့နော်အဲကျွန်တော်တတ်မလို့နဲ့ရက်တီချင်းမှာတစ်ခုအားရကြရသွားတွေ့ရတယ်အဲတတ်မလို့သားတွေရောအကိုတို့လိုသတင်းသမားတွေရောတတ်မလို့ထောက်ခံသူတွေရောအမှန်တရားကိုရှာဖွေကြတယ်ဥပမာမတရားမှုတစ်ခုပေါ်လာပြီးရေးဆိုရင်ဟာဘယ်သူလဲဘာလဲတူပြီးတော့ဝိုင်းရှာပြီးကြတယ်ဝိုင်းပြီးတော့အမှန်တရားကိုဝိုင်းပြီးတော့ရှာပြီးကြတယ်ပေါ့ဗျာနော်အဲ့လိုမျိုးရှာပွေးရတဲ့အလုံးတို့ကဘောမှာဆိုပေါ့ဗျာအဲ့တို့ဘက်ကိုကျွန်တော်ပြန်ကြည့်တဲ့အခါမှာတို့ဘက်ကကြတော့တို့ရဲ့မတရားမှုအလုံးဝိုင်းဖုံးတာ PDF ကူသက်တယ်ဓမြတိုက်တယ်ခိုးဆိုးလူနိုင်တယ်နော်ဖျားရွှေဖွာတယ်တစ်ခိုးရောင်းတယ်ဟုတ်လားလမ်းမမှာလူတွေကိုဓမြတိုက်တယ်ဒါတွေကိုတို့ကဘယ်လိုသွားပြောရတို့ကမကြိုက်ဘူးဟုတ်လားမကြိုက်ဘူးဝိုင်းဖားတာဝိုင်းဖားရုံနဲ့မကောက်အဲ့ဒီမှာကက်ကက်လန်အောင်ညံတွေ့တာအဲ့လိုမတူညီတဲ့ဘက်ချောင်းကြော်ပြပြနာအစိမ့်ဘက်လိုတော့ပြောလို့မရအောင်ကျွန်တော်နီးနီးပြပြဝါဝါစိမ့်စိမ့်တစုရက်တည်နေအခုတို့လိုမျိုးဒါတက်မလို့ဘက်ထောက်ခံနေတဲ့သူတွေအားလုံးရဲ့ဘယ်ကောင်မဲ့အာသာချက်တခုကိုကျွန်တော်သွားတွေ့ရအဲ့ဒါပဲမတရားဘူးဟေ့ဆိုရင်မေးတယ်မြန်းတယ်စုံစမ်းတယ်ဟုတ်လားဘိုးဘက်မှာကြာအဲ့လိုမျိုးမတရားဘူးဟေ့သွားပြောလို့ရှိရင်ဟိုအဲ့လိုဒလန်ဖြစ်သွားတာနော်ဝိုင်းပိတ်ပြီးတော့အစဲခံရတာအဲ့တော့တန်ဖိုးတွေမတူညီကြဘူးအဲ့ကြောင့်မို့လို့အခုတို့ကျွန်တော်လေးစားပါတယ်ဗျာနော်တန်ဖိုးတွေမတူတဲ့အခြေအနေကျွန်တော်သွားတွေ့နေရတယ်နော်ဟုတ်ပြီညီကိုတွေအားလုံးပဲကျွန်တော် like လေးရလဲကြာပြီကျွန်တော်ပေးနေတဲ့တင်စကားလေးကောင်းကောင်းပေးခဲ့နိုင်ပါတယ်နော်ကိုနှစ်မောက်လည်းအားလုံးလည်းမှတ်ထားပါအောင်နော်ကိုနှစ်မောက်သူတာအားလုံးလည်းပြောပါဦးပြောပါမယ်ပြောရရင်ပတ်သက်ပြီးကျွန်တော်ဆက်ဆက်ပြောစရာလေးရှိလို့ပါပြောပါဦးကျွန်တော်နေနေမှာရှိတယ်နော် PDF ကောင်းဆောင်နော် PDF ကောင်းဆောင်ကိုကျွန်တော်ကဆက်သွယ်ပြီးတော့မှကျွန်တော်ကပြောတဲ့စကားတစ်ခုရှိတယ်ငါတူဦးလေးတို့ပဲအထမ်းမှာတော့မာယုံမာရဲဆိုတဲ့ပုဂ္ဂိုလ်ကိုအထောက်ထားနေတယ်ကွာပေါ့တင်ပြရဲဆိုရင်စုံစမ်းစစ်ဆေးရေးယူမှုလုပ်တယ်အခုငါတူတို့ဘက်မှာအခုကုလီမင်းကိုတော့ပြီဒီလူမားနေပါတယ်ဒါတွေလောက်တာမားနေပါတယ်လို့ကုလီအခုမင်းကိုပြောနေပြီငါတူဘယ်လိုလုပ်မလဲလို့ကျွန်တော်သူ့ကိုမက်ဆန်ဂျာနဲ့ဆက်သွားပြောတာပေါ့ပြောတဲ့ခါမှာသူ့ရဲ့တကလုံးကဘယ်လိုသုံးလိုက်လဲဆိုတဲ့အခါကျတော့ကုလီရဲ့မကောင်းတဲ့သူကမကောင်းတဲ့လမ်းကြောင်းသွားပါလိမ့်မယ်ဆိုတဲ့အကားနဲ့ပဲကျွန်တော်ကိုဖြည့်သိမ့်ထားနေလိုက်တယ်။အဲ့ဒါနဲ့ပဲကျွန်တော်လည်းအော်ချုပ်လိုက်တော့တယ်။ဆက်ပြောနေလေ။ဟိုငါပဲရန်သူဖြစ်တော့မယ်ဆိုတဲ့အနေအထားမျိုး။ဦးတော်တော်များများကလည်းကျွန်တော်ဆိုရင်ကျွန်တော်ကတော့ဟိုဘယ်လိုပြောမလဲ။ဥတာကိုတော့ကျွန်တော်ထောက်ပြတယ်။သို့သောကျွန်တော်တို့ကတည်ဆဲမှုတွေနဲ့နေရတဲ့လူဖြစ်တဲ့အခါကျတော့ဒါ online ပေါ်မှာမပြောသင့်တဲ့စကားတွေကျွန်တော်တို့ကပြောမရဘူး။ပြောသင့်တဲ့စကားတွေတော့ကျွန်တော်ပြောလို့ရတယ်။ဒါဥရီနဲ့အညီအဲ့တော့ကျွန်တော်အနေနဲ့ပြန်ပေးချင်တာပေါ့နော်တူတူကြပါခင်ဗျားတို့ဘက်မှာလည်းဘေဘချမ်းပဲဖြစ်ဖြစ်ပေါ့နော်မွေးကင်းစားကလေးလိုမျိုးဖြူစင်တဲ့အဖွဲ့ဆိုတာဘယ်အဖွဲ့မှမရှိပါဘူးလူဆိုသီးတရားအမှားမလုပ်ဘူးလို့ဆိုလို့ရှိရင်တေချာပဲဒီလူကမနေ့တနေ့ကမွေးတာဖြစ်တယ်အဲ့တော့အားလုံးအမှားတွေနေပဲအားလုံးအမှားတွေကိုရှာဖွေပါခင်ဗျားတို့ဘက်မှာလည်းဝေဖန်ကြပါကျွန်တော်တို့လူဖွဲ့စည်းမှာအမှန်တရားကိုချစ်တက်မှခင်ဗျားတို့ညီတာစိမ့်တာ NUG ဖြစ်တာနော် NLD ဖြစ်တာအတိုင်းသားလက်နက်ကိုင်အားပေးတာရေးမကြည့်ဘူးဘယ်ဖွဲ့ပြီးမှာပဲအပေအမှန်တရားနဲ့เนาะဟိုတရားမျှတမှုတွေကိုပေါ်ဆောင်နိုင်ဖို့အလုံးဝိုင်းကြိုးစားရင်ဒီခေါင်းဆောင်ပါဆိုတဲ့သူတွေเนาะဟိုမိန်ပိန်မနေတော့ဘူးပေါ့သိရမလားအလုံးလည်းအမှန်တရားတွေရှာဖွေကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းနေကျွန်တော်လိုက်ပြီးတော့ရအခုပြောပြပါဦးနောက်ဆုံးစကားအနေနဲ့ဘာများပြောချင်သေးလဲအခုအပေနေသူတွေအများကြီးနေတော့တိုက်တာလို့ပေါ့ဒီလိုဒီလိုတစ်ပတ်လို့တာဝန်ရှိပုဂ္ဂိုလ်များလည်းဥပဒေနဲ့ညီဆောင်ရွက်ပေးကြပါဟုတ်လားဒီပြည်များအနေနဲ့လည်းခုရင်းနဲ့အညီမြန်မာနိုင်ငံဟလာတည်ငြိမ်အကြံအစည်နဲ့เนาะငြိမ်းချမ်းရေးဖို့အတွက်เนาะခုရင်းနဲ့အညီလိုက်ပါဆောင်ရွက်ပေးကြပါအဲဒါမို့လို့ကျွန်တော်ဒီကအနေနဲ့ပါခဲ့ပါသည်မြန်မာနိုင်ငံဟလာတည်ငြိမ်ပြန်တာရဖို့ဆိုရင်မြန်မာနိုင်ငံကိုချင်းမြတ်နိုးတဲ့သူတိုင်းမှတာဝန်ရှိပါတယ်ဆိုတဲ့အကြောင်းတရင်စကားပါရင်ကျွန်တော်ကုမောင်းလိုက်ကနေလို့ဆက်ပြုပါအားလုံးကျွန်တော်လိုတဲ့သူကမလိုတဲ့သူကပေါ့เนาะအပေါ်ဘေးအခက်သေးကြီးလိုရာဆန္ဒအလုံးတို့ကပြည့်စုံကြပါစေခင်ဗျာ